来管了。你妈别，你妈别妈，你妈别别的，家里那行。啊，家吧。给没没他妈，哎呀，没掉开就来。妈，老弟，老哥弟媳，那弟媳妈，老哥新年弟姐们啦，过节呀，对，都去老家，你这些都接老家。哦，哎呀，那卡发来卡吧。老弟กูลุอาลองยักษ์ชัยมาช้าลุงยาพิจารณ์ดีลุงแฟคอเกนล็อกกาบาเออโอเคเราตัดเดียร์ดูเลยล็อกกี้อมุล็อกกี้ล็อกกี้อมุล็อกกี้ลูกเอะชัดตรงช้าแรงที่เลี้ยวตีใจตีด้วยมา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 ก็จูนเอาจูสิจูสว่าละจีเลียนยาจีเลียนล็อกกี้ละเอาไปเอาคิดบุฟเฟ่ต์ดูเอ็มซูนิสาดูคุณนิสานิสาโอเคโอเคนิสาโอเคอาลงอาลงอาลงดีนิจันสีเนี่ยควรจะมีนิจันสุดาดอกกาดีดอกอีดาดุนยาสีเอ็มวีตาไว้ที่ไหนเนาะไอ้ที่รีบออกไปนะไอ้เอลซีดอดาตะไคร้เนี่ยคงต้องอยู่จ๋าไปครับไอ้ห่มนี่แกตะไคร้เนี่ยอยู่จ๋าเนาะครับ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 ดีเบกะดีเบกะอมันปูโซอุเมพะยาเออเตียรอเลยครับทำเมพะยาพี่เราเลยปูโซบ่าวมั้ยพะยาเออครับพะยาโอ้ยมาละเตียวครับกงกงก็เลยโลกาเนโลกาเนโลกีกูโลกาเนปูโซยีรากูโลกาเนโกเบญโญมาเยเชยเมชาลูญาจิตาดิเวขอเกโลกาบาโลกาดิชิมะติอูมาโลกาสีญินทีจินละโกเตียเปตูเนโลกาดิชิเชลูเยโลกีบาโลกาลูเยเชลูญาแมนยูแมนดิไตติเวมาYou, you, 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 you
Ya no. Tu día va a empezar. Salido que yo tiene lo seco vi. Y la que está va a ver a la. Yo me siento yo no le ve. Te viajo. Ya da si si y da lo y da un poco. Te lo le ve. นึกอย่างตะบ้าหมดเหรอยะตาฉิอองละเวไม่ยิดะพอวะยะตาฉิอองละเวไม่เปล่าแทบหรอวะเอดาใบแม้ละเวดาลี้รอดูดูรอส่องไข่มาเลยสุดๆยิไล่ตาบาวะตุตุเยที่ยุโลกานี้มาเสียรอเปี่ยวนี่ล่ะเลยวะไอ้เตียเปี่ยวนี่ล่ะဖြစ်တယ်ด้วยเดี๋ยวผมจะหาแม่กูกูติวเดี๋ยวแม่หนีไปแล้วมั้ยหาได้เขาเลยไม่ติวแต่รู้ไม่ติอ่ะบาติรู้ไม่ติอ่ะแล้วก็จะโลนี่กว่าเนี่ยที่ไปเปล่าดีกว่าผมว่าโลกสุดแต่ก็โลนไม่ติวโลกนี้สุดแต่ก็โลนไม่ติวไม่ติวฉะนั้นไอ้โลกเนี่ยโลกนี้สุดอะไรโหไม่ต้องด่าหูล่ะรู้สึกเนาะโตดีครับต้องมีจริงมั้ยไอ้โลกเนี่ยสักแน่ก็แลอํานไม่ติดอยู่อ่ะโลกีเนี่ยสักแน่ก็แลอํานไม่ติดอยู่อ่ะเนาะไอ้โลกไม่ติดอยู่ไอ้ขาจ้ะรอก็โลกอ่ะไอ้รู้ที่ชัดอ่ะไอ้เฟลูนิวรู้รู้ที่รู้อ่ะโลกีชื่ออะไรเป็นเฟลูผิดอ่ะเฟลูนี่รู้ที่โหรู้ตาหรือสักอยู่เยอะแยะไหนบ้างโลกရဲ့အမှတ်တွေပဲလဲရှိပဲလောကီရဲ့အမှတ်တွေပဲလဲရှိပဲလောကတို့လောကီတို့ရဲ့အမှတ်တွေပဲမတိကြလားတယောက်တည်းလေးမကဘူးအဲတဝက်တစ်ပြက်လည်းမကဘူးကိုယ်လုံးညာလူတွေအကုန်လုံးကလောကဆိုတာလည်းမတိဘူးလောကီဆိုတာလည်းမတိဘူးညာပြောမစင်တော့လောကီရဲ့အဓိပ္ပာယ်အစုံကိုသိပါစေလောကီဆိုတာလောကကြီးပဲညာဤစာပြစီအောင်ပြောတာအဲ့ဒီနှစ်ခုပေါက်လိုက်ဤတဲ့လောကနဲ့ပေါက်လိုက်တဲ့ခါကျလောကီကြီးဖြစ်သွားတာအဲ့ဒီအဲ့ဒီလောကီဟာဘာတွေတော့လောကီကြီးသားဖြစ်လာတယ်တို့ဒီအဲ့လောကဆိုတာကျတော့လည်းလူပဲလူပဲတည်တယ်လူတိုင်းလူတိုင်းဟာလောကလူတွေကြီးလောကသားတွေကြီးဖြစ်တာဗျာတကယ်တော့လောကသားမဟုတ်ဘူးတကယ်တော့လူတွေကတော့အခါလူတွေကိုလည်းတည်ရတာကိုယ့်ကိုယ်ကိုယ်ပဲတည်ကိုယ်နဲ့ဆက်တဲ့လူလေးတွေပဲလူတွေလို့တည်တယ်။တစ်ကဘာလုံးမှာရှိတဲ့လူတွေအကုန်လုံးဟာလူအခွင့်အရေးကြီးလို့အခွင့်အရေးကိုတည်ဦးရလူအခွင့်အရေးကိုမတည်ဘူး။လူအခွင့်အရေးမတည်တော့ဟဲ့သူတို့ကဓာတ်ရုပ်တဲ့အဖြစ်နေရတာခဲရတာလည်းအဝေးကြီးလို့နေရခဲရတာဝေးတာတွေမကြပါနဲ့။ဘုရားခဲရတာလည်းအဝေးကြီး။စတော့တာလည်းအဝေးကြီးဆိုတဲ့ခံတော့အဲ့လူတွေနဲ့တို့နဲ့အခွင့်အရေးအခွင့်အရေးဆိုတာဟုတ်ရလားလို့ဦးကျင်ကြားနေပြလူတွေအားလုံးကလူတွေတော့တစ်ခွေတည်းပဲအဲ့ဒီအခွင့်ရှိတာကလူတတ္တဝါတစ်ခုကိုရှိတယ်တက်ရှိတွေတဲ့တော့တတ္တဝါတွေအများကြီးပေါ့ဥပမာနွားတွေလည်းရှိတယ်ခွေးတွေလည်းရှိတယ်ကြောင်တွေလည်းရှိတယ်မြင့်တွေလည်းရှိတယ်စိတ်တွေလည်းရှိတယ်စသဖြင့်ပြည့်တွေမြင့်တွေအကုန်လုံးခါရတတ္တဝါကြီးရဲ့လို့ပြောကြတာပါပဲအဲ့ဒါကြီးလည်းတတ္တဝါမဟုတ်ပါဘူးဗျတတဝါဖြစ်လူပဲဒီကားလဲအဲဆိုလိုတာကတော့ဖြစ်အဲ့လိုဆိုတော့အဲ့ဒီလူခွေးတွေလူကြောင်တွေလူနွားတွေလူကြွဲတွေလူဆိုရအဖွဲ့ရှိအောင်ရသူတို့အုပ်လိုက်ကြီးတော့နေပါတယ်နွားတွေဆိုလည်းနွားအုပ်ကြီးနဲ့နေပါတယ်ခွေးတွေဆိုလည်းခွေးအုပ်တဲ့နေပါတယ်အဲ့ဒါလိုပဲအခြားအတော်မလို့ဒီချက်တွေဆိုလည်းကျဲအုပ်ကြီးနဲ့နေပါတယ်သူအဖွဲ့မဟုတ်ပါဘူးအဖွဲ့ပေါ်ဝင်ဆိုတာဘာလို့လဲဆိုတော့เออคุยเนี่ยเลยสุดท้ายเสียสุดท้ายปะดูโหมาดูเลิกด้วยอ่ะหมดแล้วนวาเนี่ยเลยเว้ยสุดท้ายเสียสุดท้ายไปปะดูโหมาเลิกด้วยอ่ะเนาะแต่ก่อนเนี่ยแต่ก่อนไม่เสร็จตัดปูนี่ชวนอ่ะอุดอุไล่ดอดีเลยมีอาวันจีเออดูด้วยอ่ะสุดท้ายปูตอนแล้วดูด้วยอ่ะสุดท้ายเออดูเว้ยเหมี่ยวเตรุวาเรรุสาเลยเว้ยอุไล่จีเลยก็หนีไปได้อย่างเดียวเลยเว้ยအဲ့အုပ်လိုက်ကြီးတွေလည်းအထုတ်ခါရတဲ့တော့တလေးပဲတိကွဲပြောက်သူပဲရှိနေတယ်။အဲ့ဒါကတော့သူတို့တိကွဲသွားလို့
ေါ့နော်အဲသူတို့ကတော့အသေးနဲ့နေတယ်လို့သာပြောတာတကောင်းအတွက်လည်းတကောင်းလုံးမပြီးပါဘူးအဲသူဒီပြတိစားကြည့်ဒီတဲ့ပင်ကလည်းခုစားဒါပဲဗျာကိုကနေပြန်ခုပေးနေတာဒီမှာတွေးနေတယ်ရှိပါဦးဗျာဒါသူကတော့အဲ့ဒီလိုမျိုးလိုအလုံးသတ္တဝါတွေထဲမှာလူလည်းသတ္တဝါပါပဲဗျာနော်လူရပြောမဲ့ဆိုရင်တော့အဲ့ဒီအကောင်ပလောင်နေတဲ့တက်ရှိတဲ့မှာပါတဲ့လူပါပဲအဲအဲ့ဒီလူကတော့အဲ့တက်တွဲပေါင်းနေတာဗျာတက်တွဲပေါင်းနေတာဟုတ်ကဲ့ဟုတ်ရလားတက်တွဲပေါင်းနေတာလို့ခင်ဗျားတို့တော့ချင်းချင်းသိနေမယ်ပေါင်းတာကိုခင်ဗျားကဝင်စားမှုမှမဟုတ်ဘူးစံသွင်းမှုမှမဟုတ်ဘူးပေါ့ဗျာဝင်စားတဲ့ဆိုတာစံသွင်းတာပါပဲဗျာတော့လူတွေဟာတက်တွဲဆိုတာဟာဟုတ်လေလားလို့ဇာတ်သိကြရဲ့ဗျာနော်ဘယ်လိုဇာတ်သိကြရမလဲလို့ဆိုတော့ဩကိုအလုံးလုံးတာကိုသမင်းစားဖို့ကိုအိုးအိုးရဖို့ကိုနေရာထိုင်ခင်းရဖို့လို့ဆိုတဲ့ဟာဘူးပဲသိကြတာဗျာကိုအတွက်ပဲကိုလုံးတာလို့သိကြတာပေါ့နော်ဘယ်ဟုတ်ပါတော့တကယ်တည်းကတော့ကိုလုံးတာအဖြစ်ကိုကဆိုကြပါစို့အိနေရာကြီး၆တက်တယ်ဆိုရင်တိုက်၆တော့ပြီးပြားသူနေဖို့လားဆိုသူနေဖို့မဟုတ်ပါဘူးအဲအဆောက်ခိုင်းတဲ့ဘက်ချင်းနေဖို့ရအတွက်အဲသူကနေပြီးတော့လိုက်ဆောက်ပြရတာပါဗျာဟောလက်ပါရလည်းပဲသူလုတဲ့ဟာကိုသူပြားနေပြီးတော့ခါစားတာမဟုတ်လားကဲလေတပါးကဘောလို့မေးတော့သူလေတွေစိုက်ကြတယ်ကဲအဲ့လေတွေစိုက်တာသူတို့စားဖို့ပဲစိုက်တာလားဆိုမဟုတ်ဘူးစားကြမဲ့သူကိုတပါးတွေကိုအတန်းဒီလိုစိုက်တဲ့ဟာတွေကိုစားကြတဲ့လူတွေစားရဖို့ရအတွက်တွားနေပြီးတော့ညောင်းကြတာပဲအဲ့တော့သူလိုတာတော့ကြည့်ကိုလုတ်တဲ့အလုပ်ကတော့ကိုတုံးတာရှိတော့ဘူးကိုလုတ်တဲ့အလုပ်ကသူများတွေတုံးဖို့အတွက်လုပ်တာတဲ့သူများတွေတုံးတဲ့အခါအလကားပေးလိုက်ရလားဆိုတော့အလကားတော့မပေးလိုက်ရဘူးပေါ့အလကားပေးလိုက်ရင်လည်းကိုတော့မွေးတော့မှာပေါ့သိချင်းရတော့မှာပေါ့အဲ့လိုဆိုရင်တော့ကိုလုတ်အဲ့အလုပ်ကိုလုပ်ရတာကသူအားရအားကြီးထုတ်ပြီးလုပ်ရတာဆိုတဲ့ခင်ဗျာတော့အလကားပြေးလိုက်ရင်တော့လေအဲ့ဒီလုပ်ရတာအလကားထုတ်သွားမှာပေါ့အဲ့လိုဆိုတော့ဝယ်စားမဲ့လူကစားမဲ့လူသုံးမဲ့လူကဘာလို့ရတော့လို့ဆိုရှင်အဲဒါတော့သူ့မှာဘလောက်ကုန်ထားတယ်လေဒါကိုလုပ်တာကဒီလေစိုက်တာဘလောက်ကုန်ထားတယ်လေဒီသွားတွေဖြစ်လာအောင်ပဲအကြီးအကျယ်ဝတ်ရတာကဟောသူ့တက်ဘလောက်ကုန်သွားတယ်လေအဲ့ဒီကုန်သားတဲ့ဟာအတွက်အာသူ့ဘေးမှာကိုက်ပဲဒါနဲ့လင်းစားမှာလဲယူပါကိုက်ပဲဟောသူမျိုးတွေလူတွေသိကြတယ်ဗျာရောက်စားတယ်ဝယ်စားတယ်လို့ဆိုတဲ့ဟာတွေဟာလူတွေရှိတယ်ဘယ်အကောင်ဘလောက်မှအကြောင်းဝယ်တွေပါလေလည်းမလုပ်ပါဘူးဗျာလူကတော့ကိုစားခြင်းကိုယ့်ဘာသာကိုလုပ်ပါဘယ်သူမှလည်းမရောက်နဲ့ဘယ်သူမှလည်းမဝယ်နဲ့ဆိုတာဘူးမှမရှိဘူးအဲ့လိုနေလဲသူလည်းမှတ်ပါလေဗျာသူလည်းလူဖြစ်တဲ့ကိုဝိဒါဟာအတော်ကြီးကိုလုံးဆောင်ယူရလိမ့်မယ်။အဲလိုဆိုတော့လူရဲလို့ဖြစ်လာပါတော့သက်သလိုတယောက်တည်းတော့ဖြစ်လုံးတော့ပါဘူးဗျာ။ရုပ်တော့ကြားဘူးတာလေးရှိတယ်တယောက်တည်းနေရာလေးပေါ့နော်။ရုပ်တို့ရဲ့မြိုင်နယ်ရဲ့တောက်ပိုင်းတွေကဒီမှာတရားကလူတယောက်ဟာအနာကြီးယောဂါပေါက်လာတယ်တဲ့။သူရောလည်းအမှုဆိုတာမရှိတဲ့ကြာဆိုရင်ခင်ဗျာ။ဒီအနာကြီးယောဂါရတယ်ခင်ဗျာ။အင်းငါတော့ဒီရမီလို့တော့မကြိုက်တော့ဘူးသူကဒါတော့တိုးတယ်ပဲသွားနေတော့ပဲဆိုတော့တော့ရတိဝုတ်ကလေးကိုကြောင်းလို့ပြတော့အဲ့ဒီရတိဝုတ်ကလေးဝတ်ပြီးခါလာတိုးတယ်သွားတယ်လောက်တော့ကတ္တဘာသွားနေတယ်ပေါ့လားသူတို့ပြန်နေသူတော့လောက်တော့ကတ္တဘာဟောအဲ့ရင်မပင်နေလားပလဲနေရလားမသိတော့နောက်ထဲမှာဟောတော့ကြောင်းလေးရောက်ခုပါလေအဲ့ဒါနေလာလိုက်တဲ့ခါကျရောက်တာလေပလဲနေရင်စာရောက်လာတဲ့ဖြစ်တယ်အဲ့တော့တပါတူသူစီပဲအဲဘိုင်းနဲ့ချဲလာလိုက်တဲ့ခါကျတော့အတော့တပါတူကနေပြီးတော့ပေါ်ရတော့ဘိုင်းနဲ့ချဲလာလိုက်တဲ့ပြောဖြတ်လိုက်တဲ့ခါကျတော့အဲ့လိုပဲပလဲနေတဲ့ကိုရောက်လာတယ်လို့ထင်တယ်။ဒါမှမဟုတ်ရင်းမပင်နေဖြစ်လိမ့်မယ်ထင်တယ်။အဲ့ပင်နေလို့တော့မဖမ်းမိဘူးအဲ့ဒီကြွားလေးတော့ချောက်ပါလေဆိုလို့ရောက်တယ်။အဲ့ဒီရောက်လာတဲ့ခါကျတော့ဟောဘာဖြစ်လာလဲလို့ဆိုချင်တယ်။အဲ့ဒီကနဒါမျိုးကရတယ်သူကအဲ့ဒီဘက်ကိုထွက်သွားတော့လောနကတ်ဘာကိုသွားနေရောလောနကတ်ဘာသွားနေသူကသူသူရဲ့သူလောက်တာလည်းသူ့ဘာမပေးဘူးသူလည်းဘာမှမသူ့ဘာပြောကြရလဲမရှိဘူးအဲ့ဒါသူရလည်းသူ့ဘာမှသူ့ပြရလည်းဘာမှမရှိဘူး
ตัวเนี่ยรู้อยู่บ่ามาไม่รู้จောက်แค่นี่ล่ะบ่เนาะอ๋อตัวเราบ่าลงอ่ะตรงนี้เนาะไอ้นี่ยัดดาแม้แต่มีแก่นเนาะสิแหละไอ้มาตาวายี้นี่สิแล้วมีแก่นนี่สิอ่ะไอ้นี่แก่นนี่โอ้อกุติเสร็จแล้วดาวรู้ไตปิ้วปิ้วมียาย่อมล่ะดีบ่เนาะไอ้ตัวก็ไม่ฉิดาสวยซะจ้ะไอ้นี่บ่ากระโดดเป็นไปได้ใส่ท่ากระโดดกูบ่เนาะကလေးဦးရိုက်ထားတယ်ဆိုတော့ကလေးဦးကလည်းဆက်နေရစီစားရမလို့ရတယ်ဗျသူကလည်းခေါ်လိုက်လို့ချင်းဆက်နေရစီခေါ်လို့ရဖို့ရတယ်ဒါချင်းတိုက်ဆိုင်လည်းဖြစ်နေကြတာလောက်ပြီပေါ့နော်အဲ့လိုနဲ့သူနေလိုက်တာ10နှစ်လောက်နေလိုက်တဲ့အခါကျတော့အဲ10နှစ်တော့မကဘူးနည်းနည်း10လောက်ဖြစ်နေလိုက်တာအဲ့လိုနေလိုက်တဲ့အခါကျတော့သူလည်းတစ်ခါရောပိုက်ပျောက်သွားလုံးဝထမင်းမစားတော့ဘူးတည်းလားအဲ့အဲ့တဲ့တော်ရဲမှာပေါက်တဲ့အဲ့ဒီဒီဝလာငလေးတွေစားလိုက်အဲတင်တော်ထဲမှာပေါက်တဲ့စားရတယ်ဟိုဘောတော့ပြင်ငလေးတွေဟိုတခါတဲ့တိုက်စားလိုက်အဲငတော်ဒီစားတယ်ကလေးမှုစားတယ်ဆိုတာမျိုးလို့တရားတော်ပါလို့ဒါတော့လည်းလူမကြည့်တော့ဘူးပြောကြပါလို့နော်လူသူရာဟာတော့ဖြစ်အဲ့လိုမဟုတ်ဘူးလူသူရာသူတို့လုပ်တဲ့ဟာကိုတော့ကိုလုပ်တဲ့ဟာလည်းပဲကိုအကုန်တုံးတယ်ကိုလုပ်တဲ့ဟာလူများတုံးဟုတ်ပါဗျာအဲ့ဒါဥထုံးကိုနိုင်ဟုတ်ပါဗျာဥထုံးနေအောင်ဟောဥထုံးတရားဆိုခြေကူကြတယ်ဥနေတော့လို့ခြေတွေခေါ်ထားတာမဟုတ်ဘူးဗျာသူသိကူတာနေကောင်းတဲ့လူတွေနေကောင်းအောင်ခြေတိုက်ခုရအတွက်သူခေါ်ထားတာတတိယအတွက်ခြေကူတာသူ့တခြေကူတာမဟုတ်ဘူးအဲသူများအတွက်ခြေကူတော့ဒီများတွေအကြောက်ကြတာဒါတို့တော့ဟန်ချသွားတာပဲအဲ့လိုဖြစ်တော့သူဥထုံးနေအောင်ပေါ့လို့ဒီခြေပေါ်တဲ့အခါမှာသူလည်းပဲဒီခြေထဲပါတဲ့ဒီအူတွေတူတွေလို့ပြည့်ရွက်တွေလို့အင်းကြီးတွေလို့ဆိုရတာလေသူပဲတိတ်ကြီးလိုက်ပဲခူးတယ်ပါလဲမဟုတ်ဘူးတိုက်ရင်တိုက်မယ်မှာမဟုတ်ဘူးအဲ့ဒါဘုရားသိနေဝယ်ရပါအဲ့လိုဆိုတော့သူကုန်ကြတာပေါ့ဘယ်တို့ခြေလာကုန်တယ်လည်းပဲသူ့အလုပ်ပဲလုပ်နေပါတော့သူ့ဝယ်ခြေလာကုန်ကြရတယ်ဆိုတော့ဒါလေးဆိုတော့သူသားတော်တော့သူပြေးရမှာပေါ့လေဟောဒီကုခံတဲ့လူကပြေးကြတာပေါ့နော်အဲ့ဘယ်လိုဖြစ်မလဲတရားနဲ့တရားဆက်ဆက်ပုံကြောင့်ပြောတာသူသိဘူးလားသူ့တည်းသိဘူးလားမဟုတ်ဘူးလူသူနားတဲ့လူတွေကိုသူသိနေပြောက်တယ်ဆိုရင်သူကြည့်ပေးလို့ရတယ်ချေကူတာဟိုလူသိတော့အဲငါသိချင်လို့ဆိုတာလဲငါအတွက်လုပ်တာဟုတ်ပါလားလူသားတွေအတွက်လုပ်တာလားပေါ့အဲအဲ့လိုပေါ့ဗျာဒါလူသားတွေအတွက်လုပ်တော့ခုငါရောလားလို့ပြောတယ်ဒီသေးပင်နေရှားနေရတဲ့အတွက်လုပ်တယ်ရှုပ်ပြီးဒီနေ့ကိုပြီးတော့ဘာမှကုသပြရမလုပ်ခဲ့လို့ငါပြောလာဆိုမဟုတ်ပါဘူး။အဲခြေကုခါရတဲ့လူတွေကလည်းသူ့ကိုပြန်ပေးတာပါပဲ။သူခြေကုတိုင်တာနဲ့ခြေဖို့တိုင်တာအတွက်ပြန်ပေးတာပဲပေါ့ဗျာ။ပေါ်အဲ့လိုဆိုတော့ဒီနာနဲ့ဆက်ပြန်နေရတာ။ခါရတယောက်တစ်ယောက်စက်သွားတာလို့ပြောကြတော့အဲ့လိုပဲဘာလုံးလုံးလုံးတဲ့သူတိုင်းလုံးတဲ့သူတိုင်းဟာကုတယ်လုံးတာကိုမဟုတ်ဘူးရနော်။ကိုယ်ကလုံးတာမဟုတ်ဘူးလို့ဆိုတဲ့ခါကျတော့ကိုဟာတုံးမဲ့လူတွေလုံးတာပဲ။ဥပမာမော်တော်ကားလုံးတယ်ဆိုတာကိုကကြီးမော်တော်ကားပြည်စည်းဖို့ကြီးတဲ့မော်တော်ကားတွေလုံးတာမဟုတ်ဘူး။မော်တော်ကားနဲ့တွားကြမဲ့လူတွေတွားဖို့ရတဲ့မော်တော်ကားလုံးတာ။သူတွေကမော်တော်ကားလုံးတဲ့အတွက်ကုန်ကြတဲ့ကိုယ်တွေနဲ့လုံးစားကြရ။သူပဲရအောင်လဲဆိုတော့အော်အဲ့ဒီမော်တော်ကားဝယ်ကြတဲ့သူတွေကသူပြေးကြတာဆိုတော့ဩမော်တော်ကားဝယ်တဲ့သူနဲ့မော်တော်ကားလုတဲ့သူနဲ့လည်းဟုတ်ဆက်နေပြန်ရောဆက်တယ်ဆိုတာဆက်ခွဲရအောင်ခွဲနေရတယ်လို့ပြောကြတယ်နော်ဟောမော်တော်ကားမောင်းတဲ့သူရောလို့ပြောရင်လည်းမော်တော်ကားမောင်းတဲ့သူကလည်းသူသွားချင်လို့မောင်းတာမဟုတ်ဘူးသူ့နားပြီးတကလားဘယ်ရောက်ချင်တယ်ပို့ပေးပါလို့ပြောတဲ့ခါကျအဲ့ဒီလူတွေအတွက်သူပို့ပေးရတာအဲဘာစီဂျယ်ရီတဲ့သူပို့ပေးရတာပေါ့နော်ကျလို့သူရပါစီညရီလည်းဟာသူ့မတော်ကားယူလို့ရှိလာတယ်ဖြစ်တော့အဲသူ့တော့ဖြစ်ရင်တက်စီလည်းကုန်ပါပါရင်လည်းကုန်ပါတကားကြီးလည်းပဲနည်းနည်းတော့ညော့သွားတာအဲတို့သုံးလိုက်တဲ့အတွက်သူလည်းပဲအလုံးလုံးပြရတယ်ကျလို့ဖြစ်တော့သူလည်းပဲအဲသက်ဆံတော့သူ့ကိုကြားတဲ့ဟာတော့သူပေးပါဆိုတော့ပေးကြတာဟုတ်ပါဟောအဲ့လိုဆိုတော့လေဟောကားကြီးတဲ့လူနဲ့ကားမောင်းတဲ့လူကလည်းပဲစက်နေတာတဖွဲ့ပဲလို့သူပြောတာရှိတယ်အာကျုပ်တို့နိုင်ငံကျုပ်တို့ကြေးရကျုပ်တို့ရဲ့မျိုးနယ်တဲ့ဘာမှရှိတာမဟုတ်ဘူးတနိုင်ငံလုံးတစ်ကမ္ဘာလုံးဒီအတိုင်းကြီးပဲကိုလို့တာကိုယ်ပဲတုံးဖို့တည်းလောက်တာမဟုတ်ဘူး
အဲကိုလို့တာသူများတွေတုံးဖို့တော့လောက်တာအဲသူများတွေလောက်တာကြတော့ဟောလို့ပဲသူများတွေလောက်တာကိုလည်းပဲတုံးရတယ်ကိုတုံးကြည့်ရင်သူတုံးရုံပဲသူတုံးရင်တော့အဲ့ဒီလောက်ရတဲ့ကုန်ကြထားတဲ့ဟာကိုတော့သာမဏေဘာမဏေတဲ့ကိုမယူလိုက်ဘူးခန္ဓာဘာနာဖြစ်ပြီးတော့လားဟာလူသားကြီးတောင်လောက်နေလောက်ပေးရပါတော့သူအများကြီးကုန်ကြပါပေါ့အဲ့လိုဆိုတော့အဲ့ဒီကုန်ကြတာလောက်တော့သာတယ်လားလောက်အားမရတဲ့ဟာကိုပေးလိုက်မယ်ဆိုတဲ့နဲ့ပြေးလိုက်တာအရတော့အဲ့လိုဆိုတော့ဒီကဘာပေါ်မှာရှိနေတဲ့လူကြီးအားလုံးဟာအခွင့်အရေးနေတာဗျာလူအခွင့်အရေးအဲအဲ့ဒါတွေကပေါ်လျော်လို့တာဒီကပြောလိုက်တာဈေးတွေဈေးရောက်တယ်သူတို့သုံးဖို့အတွက်ရောက်တာမဟုတ်ဘူးသူဝယ်ဖို့အတွက်ရောက်တာမဟုတ်ဘူးသူကဈေးတွေပဲအဲသူဈေးတွေဟာသူဝယ်ပါမလားပေါ့နော်အော်ဝယ်မဲ့လူတွေအတွက်သူရောက်တာဝယ်မဲ့လူတွေကလည်းပဲဘယ်သွားရှာပြီးဝယ်နေရမလို့တဲ့ဆိုတော့သူလည်းအခက်အခဲတွေမကြုံတော့ဘူးကိုရှိတယ်အဲ့ဒါတော့ကိုရောက်သူရှိရကြကိုဒီမှာအတော့ဈာဝယ်လိုက်ရုံပဲလို့ခံရလို့ဆိုတော့အဲ့ဝယ်တဲ့သူတွေအတွက်သူကျေးဇူးပြုတာပါဗျဝယ်တဲ့သူတွေကလည်းပါဖြစ်လဲဆိုတော့ဩသူဒီလိုမျိုးမတို့အတွက်ရောက်ပြီးနေရဆိုတော့သူရောက်ဖို့အတွက်ပစ္စည်းတွေဝယ်ရတာရဲ့ရောရောင်းနေလည်းဝန်ကြီးကိုလုံနေရတာလေလုံနေရတာအရင်ဆိုရကြတယ်။တူလိုအားရလေဒီမှာပြုတ်နေတယ်ဟာ။ဒီလိုချင်းတော့တူလိုအားရလေပဲသူကနေပြီးတော့လုံအားကဖြစ်တယ်။သူပြစ်ဒီကိုယူရင်တော့ပြီးခဲ့တယ်ဆိုတော့ပြီးခဲ့ရတာပေါ့။ဟောအလကားလည်းမယူတာဆိုတဲ့ခါကျတော့ဈေးတယ်နဲ့ဈေးဝယ်ရလေပဲတကယ်ကိုတခွေနေတယ်ဗျာ။အကုန်လုံးလူလောက်ကယူတာခင်ဗျားတို့ရောက်ကြပြောလိုက်ကိုမြင်သွားတော့မယ်လို့ဖြစ်ပါတယ်။ကဲဘာလို့လူတွေဟာအဲ့လိုမျိုးလိုအခက်ကြီးတဲ့လူရှိပါမလားဗျာရှိပါဘူးဗျာခုနကဒါကြီးကရပါတယ်ဆိုရင်လူလိုလောက်ပဲရှိတယ်လို့ပြောကြတယ်နော်ဒီလူတော်လည်းတောက်ကြလူတွေပြောင်းလာတာပါပဲဗျာခုနကဒါကြီးယောဂါလည်းတောက်ကြပြောက်သွားတယ်တော့မကြည့်ဘူးပြောက်သွားရနေပြီးတော့တောက်တော့လည်းသူ့ရောင်ပြန်ရောက်ပါတယ်သူ့ရောင်ပြန်ရောက်တော့တောင်းသူအပြည့်တင်းမစားတော့ဘူးခင်ဗျာဒီလိုလာနေအဲ့ကောပြောသူချိုးတာတွေတားနေတော့လေလို့သူကြည့်ရတယ်ပေါ့နော်ตัวเลยไอ้ดิอันยาอีโดเนี่ยมาด่าเว้ยซ่าตอกคือว่าตีนไดเป็ดอยู่คือแต่อย่าไอ้ห่าเว้ยซ่าตอกขึ้นนี่แล้วเลยรู้ติอ่ะบาเลยเนาะเดี๋ยวตะลิอะเกตะยอกตะลิเลยขึ้นมาบาเนาะเออลูกเนี่ยก็ดีกว่าเราบ้านชื่อเนี่ยลูกเนี่ยลูกมวยล่ะเยตัวมวยน่ะได้ตัวบาผิดไปเลยรู้สึกไอ้ดิตัวอ่ะลูกอภัยเว้ยเลยล่ะพอดีลูกอภัยเว้ยติดตาตรงลูกมวยลูกชื่อคุณน่ะสู้ลูกเจนลูกเสร็จแล้วအဲ့လိုလူချင်းလူဆက်ဆက်နေတာဖြစ်တဲ့အတွက်ဟိုအမေရိကန်လိုကမ္ဘာတစ်ပတ်ချမ်းမှာတို့ရနေတယ်ပြည်သူဗမာပြည်လိုကမ္ဘာတစ်ပတ်ချမ်းမှာတို့ရနေတယ်ဒီတစ်ပတ်ချမ်းနဲ့တစ်ပတ်ချမ်းဒီလောက်ဝေးกว่าတာတော့ပါပဲအားဖြင့်လေလူတွေကဆက်နေတာပဲသူတို့လုပ်တဲ့လေနေသူတို့ရီပို့အဲသူတို့ပို့တဲ့လေနေသူတို့ကကြီးအဲသူတို့ကကြီးလည်းပဲလေမောင်းကရောလေကရောပြီးတယ်အလေးဝယ်တဲ့သူကလည်းပဲအာဒီလေရင်လုပ်တဲ့အတွက်သူတို့ကုန်ကြထားတဲ့ဟာလောက်တော့ဘာလို့ဒီသိမဲဆိုတော့ဘာလို့လေရင်လုပ်တင်တာဟုတ်အဲလို့ဆိုတော့လေလေရင်လုပ်တင်တယ်ဆိုရင်သူတို့လေရင်လုပ်တဲ့သူကိုအဲလေရင်ကားလောက်ထိပေးဒီကနေ့တော့ဘာပြင်းနေလဲဆက်ချက်နေတာပဲဟိုအာဖရိကနဲ့ကျွတ်တော့ဘာပြင်းနေလဲဆက်ချက်နေတာပဲဒီကဲအာဖရိကလူတွေဖြေကျွတ်တော့ဖြေတိတ်တောင်လူလို့ဘာသူလည်းပဲကြီးတယ်ဆရာလူကြီးတွေကလည်းတခါတဲ့အဲလို့ကိုအဲဒီဟောပဲတည်ဘူးဒီတော့ကျန်ကျန်ထန်းထန်းကြီးတွေလို့ပြခဲ့ရတယ်ထင်တာပေါ့ဘယ်ဟုတ်ပါလို့တကယ်တမ်းကတော့သူတို့လည်းပဲအကျိုးလို့နေစက်နေတာပဲလို့ပြောကြဆုံးတော့အဲဒီလိုမျိုးစက်တဲ့ဆက်ရှိသူတို့ဘာရှိကလေးလို့ပြောရတယ်ဆေးသားရှိအဲဘုရားတို့ကျေးသားကြည့်ဆိုတာဘုရားတို့ဝေသားကြည့်ဇာဝေသားကြည့်လို့ခိုင်းတာတော့ဒါဇာဝေသားကြည့်လိုက်ဟမ်ကွမ်းချီဦးဟာလို့ပြောလို့ပြပါပါတော့အဲ့ဒါကြီးကတကယ်တော့ဒီအခွင့်ရှိကြည့်တယ်ကဘယ်သူကဖွဲ့ထားလို့လဲဘယ်သူကဖွဲ့ထားတော့ဒီလိုဖြစ်လို့သူကဘယ်သူကစဖို့ပန်းတော်ကြီးကမတည်ဘူးမဟုတ်လားဘယ်သူကစပြီးတော့အဖွဲ့ထားတာတုံးလို့ဆိုတာမတည်တော့မတည်ပြီပဲဘာတည်ရတယ်လို့ကျွတ်တွေ့ဖြစ်နေတဲ့ဖြစ်ရကိုကြည့်လိုက်ရင်ဒါတစ်ခွဲ့လည်းဖြစ်နေတာတက်တူဘေးရောက်တာဘယ်သူကစရောက်တော့မတည်ပါဘူးဈေးဝယ်စားတာလည်းဘယ်သူကဝယ်စားတယ်လည်းမတည်ပါဘူးตัวเนี่ยพี่แล้วตะบ้าหลุดเลยสว่าแล้วเบรงอ่ะซะพี่แล้วตะบ้าหลุดเลยไม่ติดหรอกไอ้ตัวเนี่ยไอ้ลูกเจนเนี่ยคือไอ้แหละตะบ้าชายนี่ก็แล้วตะบ้าหลุดไปหรอลูกชายนี่ก็ပြောด่าแล้วแม้เบรงอ่ะซะพี่ก็ပြောแล้วไม่ติดเจ้าเนี่ยเดียวฉะตัดอ่ะโห
ပြီးတော့တာလုပ်ခဲ့တယ်လို့ပြောအဲ့တော့လူအဖွဲ့စီလို့တခါတည်းသဘောတူညီချက်ရပြီးအဖွဲ့စီလုံးကြသို့ဆိုပြီးတော့လုံးတာတော့ပြည်သူမကြည့်ပါဘူးအဲအဲ့လိုမကြည့်ဒီတခွက်တည်းဖြစ်နေတာတော့ဒီကြတယ်ဗျာဒါခင်ဗျားတို့ဝေသားနဲ့အတူကတစ်စီတူချောက်ပြောနေတာပါဗျာတော့အဲ့လိုဆိုတော့ခင်ဗျားတို့ဟာလူဆိုတော့အဲ့လိုအခွဲကျင်းသလားအခွဲနဲ့နေရလားလို့ဆိုတာကိုပြောရင်ခင်ဗျားတို့ပဲပြောကြမယ်ဟုတ်ချင်ကြီးဟုတ်တယ်နော်အပေါ်နဲ့နေတယ်လို့သာပြည်တော်နေတော့ခုပြောရမယ်ဗျာမဲတူတူရဲ့ရက်ကွက်ကလူနဲ့ဟိုဘက်ကရက်ကွက်ကလူဆိုရင်တော့ပါပဲတယောက်နဲ့တယောက်သတိပြင်းနေကြတာဗျာနော်တူတူအိမ်နဲ့ဝနာအိမ်တော့ပါပဲတယောက်နဲ့တယောက်ကလည်းပဲသတိပြင်းနေကြတာဗျာနော်သတိပြင်းနေတာဆိုအခွင့်လို့မသိဘူးလို့ပြောတာဟုတ်ဟုတ်ဘုန်းကြီးလားဗျာအမားတော့အခွဲလို့တိနေဒီသိတိမိမျက်နာမျိုးပေါ်ရမလားဗျာဟုတ်ပါဘူးအေးဒါလေးလည်းပဲပြောပါစကားပြောပါလို့ကျဲလို့မျက်နာကဦးသိရှိတဲ့အတိုင်းပေါ်ရမျက်နာဗျာမျက်နာဒီတိုင်းတိုင်းမဟုတ်ဘူးနော်သူ့စိတ်ထဲမှာစိတ်ကရင်ဖြစ်ရတာစိတ်ဖြစ်တဲ့အတိုင်းမျက်နာဖြစ်နေတာအဲမျက်နာယုံကြည်ပဲဘယ်လို့တော့စိတ်ဖြစ်တဲ့အတိုင်းဖြစ်ပါတော့စိတ်ကတော့တပြိုးတည်းဖြစ်နေတာပဲလို့ကိုသိဖြစ်တာတွေကတော့အမျိုးမျိုးဖြစ်တာကိုသိကြတယ်ကိုမျက်နှာဖြစ်တာတော့သိဘူးရနော်ဒီလိုလည်းမသိပါဘူးဗျာဒီလိုငယ်တော့ဘန်းလေးရောက်တော့ဓာတ်ပုံရိုက်တယ်ခဏနေတာရောက်တယ်ခဲ့အဲ့ဓာတ်ပုံကိုမြင်ရတဲ့သူကအင်းကိုမျက်နှာကြီးရတယ်ဒါပေမဲ့ငါသမင်းကြီးမင်းတို့ကစားနေကြတာပြောနေတဲ့ပုံကြီးလေးဗျာငယ်ကိုမျက်နှာကိုအဲ့လိုပြောရတယ်တကယ်တော့ကျုပ်ကလည်းဘာမှမသိရလို့ပြောအင်းအတင်းနေရပုံရှိပါတယ်ဗျာတော့အဲ့လိုဆိုတဲ့အခါကျတော့အဲငါသမီးမင်းတို့ပဲတွေးထားတာမင်းတို့ပဲစားနေကြတဲ့သူတွေလို့သူကနေပြီးတော့မျက်နှာထားပြီးပြောနေတဲ့ပုံကြီးလေဗျာသူမျက်နှာကဲအဲ့လိုဖြစ်တယ်ဗျာအဲ့လိုဆိုလို့ဒါကတော့မျက်နှာကတော့တကယ်ကိုပေါ်ပါတယ်ဗျာတော့ဥပမာခင်ဗျားတို့အဲ8000ကျဲ့တွေချစ်ချက်ကြိုက်ကြတာရှိတာပေါ့တော့ချစ်ချက်ကြိုက်ကြတယ်ဆိုရင်မင်းကိုကြိုက်တဲ့သူမျက်နှာကตัวเลยกวดตุแจกเนี่ยเจ้าญณาปะทาแล้วกูญณาโหตรัวเห็นไล่ได้คราวแต่ว่าแม้ตัวเลยตะคากูแจกเนี่ยญณาผิดเนี่ยญณาปะทาล่ะครับเอาปะไปรู้ตัวแล้วถ้าพี่อยากจะเรียกชื่อจาก่อนเนี่ยเกยบาเรียกชื่อจาก่อนเนี่ยตรุผิดจ๋าเนาะตะเกยได้ก็ตรุก็อะไรไม่ผิดตัวฉิมมาตัวแจกมาอุบมาคุณย่าโหเองเลี้ยงหนีไปแล้วตะคาเนี่ยအပြူဝဝင်တဲ့အနေထားမျိုးအပြူဝဝင်တဲ့အနေထားမျိုးမရဘူးအဲ့ဒါကမပြောဘူးပေါ့အဲအပြူဝဝင်တဲ့အနေထားလောက်ရောက်လိုက်သူမျက်နှာကကတမျိုးပြောင်းသွားပြီကလေးတော့ကဘာဟုတ်ဘူးခဲ့မျက်နှာကလေးမျက်နှာတိုင်းကလေးမျက်နှာတိုင်းကြည့်ပါခုကလေးလေးမဟုတ်ဘူးဟိုဒီ3နှစ်လောက်နဲ့1နှစ်လောက်ကလေးလေးကတော့တကယ်ကလေးမျက်နှာပဲအဲ့ဒါတော့တကယ်ကိုယ်သူလည်းပဲအင်းချင်းငလေးမလို့ခင်ဗျာကြောက်နေလေလေးကြည့်ကြောက်ပါလေဗျာတော့အဲဒီထဲထဲမှာ7နှစ်9နှစ်10နှစ်လောက်ရောက်သွားပြီဆိုတော့ဘာသာရရှိလာကိုနိုင်ရင်လေးက10မိနစ်တော့ရောက်သွားပြီနော်အဲသူလိုတာတော့ဖြင့်အဲသူကိုချစ်ပြလို့လည်းမသိဘူးဘုန်းပြလို့လည်းမသိဘူးအဲသူနေနေရတာတော့ဖြစ်သိကြီးကိုပဲဒါသူစိတ်နဲ့သူနေနေတာဆိုတဲ့အတည်းသူမြင်တာဘလို့ပါဖြစ်ဘူးအဲခက်တန်းချမ်းကလေးတွေပဲတွားတဲ့သူပဲနေနေတာပေါ့လေသူကတော့စိတ်တိုင်းနေနေတယ်လို့ဆိုတာကိုပေါ်လျောင်းသူကပြောတာပါခလေးကတော့ဘာစိတ်ဆိုးလို့ဘာစိတ်ဆန်းလို့ဘာမှမရှိသေးတာဆိုတော့ကလေးတွေမျက်နှာတွေကတော့ဖြူးချင်းကြီးလင်နေတာပဲဗျာနော်အဲခုနဆယ်တင်းလောက်ဘလောက်လောက်ရောက်လာတော့အပြည့်ရဲ့လို့မဟုတ်လားပြည့်ရဲ့ပြည့်ရဲ့လည်းပြည့်တာလည်းပြည့်တာဆိုတဲ့ခါကျတော့အဲ့ဒီမြင်တာကတော့ခက်ချောက်ချောက်ပဲခက်သေးသေးတယ်အဲလူပြိုးပေါ်ကလေးဝင်လာပြီအပြိုးပေါ်ကလေးဝင်လာပြီဆိုတော့ဒီခုမစိတ်တက်ကဝင်လာပြီတဲ့ချစ်တော့မျက်နှာလေးရဲ့ကြီးစင်ပြီးလာကြတာဗျာနော်ဩဒါပါလဲဆိုစိတ်အလျောက်တိုင်းရုပ်ဖြစ်တယ်ဆိုတော့ပေါ်လေးသေးချင်းလို့ဒီကတော့ကိုဝင်စားထားတဲ့ဟာတိတော်လည်းဒီချိန်ဘူးကြီးခင်ဗျားတို့လည်းပဲဝေသားနိုင်ပဲအနေထားမရှိသေးတာဆိုတော့ပြောနေတာလို့မှတ်ပါလားနော်ခေါင်းလေးကြည့်နေတဲ့မျက်နှာကခင်ဗျားတို့သိလိုက်ပါဟုတ်နော်ခလေးကျွတ်တို့အခုခေတ်ကဆိုထောက်ကန်တာပေါ့ဗျာဘာဖြစ်လို့လဲဆိုတော့အခုခေတ်က
ဟိုအနောက်တိုင်းမှာတုံတောင်ကြီးကြီးဆိုလို့ရှိရင်မျက်စိကိုဓာတ်ပုံရကြည့်တယ်ဒီလူလိမ့်နေတူလားမလိမ့်နေတူလားလိမ့်နေတူရဲ့မျက်စိနဲ့မလိမ့်နေတူရဲ့မျက်စိကတူတယ်ဗျဟုတ်ကဲ့နော်ဒါကြည့်တော့မျက်စိနဲ့မခွဲတတ်ပါဘူးခင်ဗျာအဲသူတို့ကတော့စက်နဲ့ကိုခွဲတာစက်နဲ့ကိုခွဲတာဖြစ်တဲ့အတွက်အဲ့တရားယုံတော့လုံးချတဲ့အချင်းပြီးတော့မလုံးနိုင်သေးဘူးလို့ပြောတယ်ကြာနော်သူတို့တော့လုံးတဲ့လုပ်ငန်းမှာတော့အဲ့မျက်စိနဲ့ဒိတာလာမလို့လားဆိုတော့သူခွဲနေအောင်ဆက်နေခွဲကုန်ပြီပြောတယ်ကြာနော်သူတို့မျက်စိကခွဲပါလားလို့ပြောနေသူတို့မျက်ခုံးနဲ့ပုံနဲ့ခွဲလို့ရပါပဲသူတို့ပါးနဲ့လည်းခွဲလို့ရပါပဲသူတို့ရဲ့နှာခေါင်းနဲ့လည်းခွဲလို့ရပါပဲကြာနော်သူတို့မျက်နှာဘယ်လိုကြည့်လုံးလို့ရတယ်ကြာနော်လုံးလို့ရတယ်ဆိုတော့အဓိပ္ပာယ်ဆိုလို့တော့ဖြစ်ရေဒေါသမျက်နှာမပေါ်ဘူးလားဗျာပေါ်ပါဘူးပေါ်နေတာပဲလောဘဖြစ်ရင်ဟောလောဘဖြစ်တဲ့မျက်နှာပေါ်တာပဲဗျာနော်အဲကြိုက်နစ်တဲ့ကြိုက်နစ်တဲ့မျက်နှာမုန်းတီးရေမုန်းတီးရေမျက်နှာကတော့ထုတ်ကိုတက်နေတာပဲဗျာဒါတို့အဖေမျက်နှာကြီးကတော့ဟာငါဒီကားတော့တော့ကိုထိုးသွားပြီဟာနေပြောလိုက်လေရှိတာပဲမဟုတ်လားကိုကသူမကြိုက်တဲ့ဟာလုပ်ပြီလို့ထင်တော့သူကမျက်နှာပြက်တာပေါ့နော်တကယ်တော့အဲ့မျက်နှာလည်းပဲစိတ်ကနေဖြစ်တာလို့ဆိုတာမသိဘူးရနော်မသိကြဘူးတကယ်တော့စိတ်အင်းတစ်ချက်ချင်းဖြစ်တာစိတ်ကပြည့်ရင်မျက်နှာလည်းပြည့်တယ်စိတ်ကကြည်ရင်မျက်နှာလည်းကြည်တယ်စိတ်ကရှင်လာရင်မျက်နှာလည်းရှင်လာမယ်ဟုတ်တော့ပါဗျာအခုကိပါရုပ်ရှင်ကြီးရိုက်ကြတယ်ဆိုတော့ရုပ်ရှင်မင်းသားတို့ရုပ်ရှင်မင်းသမီးတို့ဆိုတာရစတယ်စတယ်နဲ့ပြောကြတာပေါ့ဗျာစပါပေါ့သူကလှရမယ်အခန်းကိုရိုက်တာဟုတ်ဒီကတော့သူချစ်နေတဲ့ယောက်ျားနဲ့တွေ့တာသူချစ်နေတဲ့မိန်းမနဲ့တွေ့တာအဲ့ဒီတွေ့တာနေမှာဆိုတကယ်ယောက်ျားကိုသူချစ်နေသလိုတကယ်မိန်းမကိုချစ်နေသလိုအဲ့ဒီရုပ်ရှင်မင်းသားမင်းကြီးကစိတ်ကျဉ်တယ်ဒါအမှုပညာပဲကြာနော်တကယ်ချစ်တာမဟုတ်ဘူးချစ်တာမဟုတ်ဘူးပဲလို့လည်းပဲအဲချစ်တဲ့သူအဖြစ်နဲ့ဟိုသူ့ကိုတော့ဖြစ်တာမြင်ပဲအဲအဲ့လိုဆိုတဲ့အခါကျတော့သူအဲ့ဒီစိတ်ကျဉ်နေတာကိုတွင်းတတ်တာကိုအမှုပညာရှိတယ်လို့ပြောတာနော်လူပညာဆိုတာလက်ကလှုပ်တာကိုခြေကလှုပ်တာကိုလည်းမပြီးဘူးရနော်ဟုတ်ပါအဲဒီလိုတိုင်းဆရာတယောက်ဟာသူရုပ်ရှင်ရိုက်တယ်သူမတွင်းတာဘူးလေတင်းတာမတွင်းတာဘူးတင်းတာပဲလှုပ်ပြရတယ်လို့ထင်တာကိုစိတ်ကတည်းကလှုပ်ရတယ်လို့ထင်သူမကြည့်တဲ့ခါကြတော့အဲသူဖြစ်တစ်ခါရိုက်လည်းမရောနှစ်ခါရိုက်လည်းမရောအဲသုံးလေးခါလောက်ရိုက်ရတဲ့ခါကျတော့မင်းသမီးဇနာလာတော့ကဲမင်းသမီးသွားတော့ကွာပေါ့အဲမင်းတရားကငါချောင်းများလေးတရားထောင်ထားမယ်အဲ့ဒီမိမိလေးကိုပြောဆိုတာနဲ့ပြောတော့သူ့ကိုချမ်းသာကြီးကိုမိမိလုပ်ပြီးပြောတာဘယ်ဖြစ်ပါတော့နေရကဲအဲ့ဒါကြီးကနာမည်တော့မေ့နေတယ်ဟိုခါတာခါကြီးဆရာလေးတောင်းကြရတယ်တော့တည်တော့တည်တော့တည်ရေးတာဆက်ဖားပူရပေါ့နော်အဲ့ဆိုလိုတာကတော့တကယ်တော့သူတို့ချစ်နေကြီးနေကြတဲ့မျက်နှာမျိုးကိုမြင်ရလို့ဖြစ်တာတော့နတ်ပါတယ်ဆိုဖြစ်တော့တာပေါ့အဲ့လိုဖြစ်တာကြတော့အဲ့တော့တကယ်ချစ်တာမဟုတ်လဲဟိုပွဲထဲမှာကတဲ့မင်းသမီးတွေလည်းပဲမိသားတွေနဲ့ကပြနေတယ်ဆိုတာသူကပြတယ်ဆိုညီးပက်နေတာမဟုတ်ဘူးလက်ကဘယ်လိုလှုပ်လိုက်ကြောက်ကဘယ်လိုလှုပ်လိုက်ခါကဘယ်လိုလှုပ်လိုက်နှောင်းကဘယ်လိုလှုပ်လိုက်လှုပ်လိုက်တော့နော်အဲ့လိုလှုပ်ပြနေတာကိုယ်တိုင်းကချစ်တဲ့သူတယောက်ကသူချစ်တဲ့သူတွေ့ရတဲ့အခါမှာလှုပ်ပြနေတဲ့ပုံစံတစ်မျိုးလိုလှုပ်ပြနေတာဆိုတော့အော်ဒီကလေးကကောင်းလိုက်တာဆိုကောင်းတယ်ဟာပြီးတာဘယ်လိုကောင်းတယ်လို့ခွဲချမ်းပြီးမပြနိုင်ဘူးမပြတတ်ကြဘူးဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ဒါမကြည့်လို့ဝင်စားပြီးမထားလို့မကြည့်တာပေါ့နော်အဲလိုမျိုးလို့ဒီပြက်လည်းမင်းသားကိုတခါတည်းသူကတော့မဲဆင်းတော့သူချိုးပြီးတော့အဲသူချုပ်ရှားပြကလည်းသာလှုပ်ရှားတာပဲပေါ့နော်မင်းသားကလည်းမင်းသမီးကိုသူကကပြတာပြရတော့မဲဆင်းမင်းသမီးကိုကျင့်တဲ့အနေထားပြတဲ့ကြောရှုပ်ရှားပြတာဆိုတဲ့ခကြမိသားကလည်းလည်းကြည်ကောင်းဝိသမီကလည်းလည်းကြည်ကောင်းဘယ်နေရာတွေကြည်လို့ဆိုအပြခံရတဲ့လူနေရာအနေကြည်တာဟုတ်ဗျအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်ကောင်းကြတာဗျာအဲ့ဒါမျိုးလုံးတတ်တာကိုအမှုပညာလို့ပြောတာအမှုပညာကိုအခုသင်ပေးနေကြတယ်တရားကျောင်းနေရနေသင်ပေးနေရပထမတော့ရှုပ်ရှားပုံနဲ့ကျင်တာသူတို့ရဲ့အမှုပညာကိုဒီလိုမျိုးလိုစိတ်ထားရတယ်ဒီလိုမျိုးလိုစိတ်ဖြစ်လာပြီးတော့အဲ့ဒီစိတ်နဲ့မင်းဆုံးရှားရမယ်လို့ဆိုတဲ့ဟာမျိုးတော့တင်နေပုံရှိဘူးဗျာသူတို့ကြည်လာမှာပဲဆိုင်ရှင်တောက်ကနေရေးတယ်ဘောပြက်ကတဲ့လူရတာအကကြီးကတော့ကောင်းတာပြီးကြတယ်ဒါပေမဲ့သူတို့မျက်နှာကြီးကဒီတိုင်းဒီတိုင်းပဲ
ยุ่งมาหลาวเลยต่อเขาเก่าเองแกเรากูจีนได้หนึ่งสิ่งเลยเกี่ยวเดี๋ยวเนี่ยนาลามาเขาเด็ดขาดยุ่งรู้ประมาณเดียวมันก็จะบางเดียวเลยที่ได้เดียวเดียวเลยที่ได้เลยจะบางเดียวก็เลยลูกเดียวเนี่ยจะพูดในกาละเดียวเดียวก็เลยลูกเดียวเนี่ยจะพูดในกาละเดียวเนี่ยจะพูดในล้านเดียวเนาะเลิกขาดเขาเขาได้ไหมแต่กูรู้ว่าล้านเดียวลูกเดียวพี่เนี่ยแต่ก็จะเคลียร์อะไรไม่ได้คือว่าเรื่องต่างๆเรื่องมาบ่เนาะแต่แกที่แกกันเนี่ยเป็นพิเศษแกอยากจะเอาหนีหรือจะได้จังเนาะนี่เป็นยาสุราที่แกไอ้ที่ไปยาวไอ้ไปเจริญอะไรที่เป็นอะไรที่เป็นเนี่ยสุราเราแต่แกกูใช้บุญว่าเนี่ยจะมาแต่แกกูเนี่ยจะไปเออคือแบบว่าเนี่ยจะรายุคไปเออดูที่เป็นลูกไอ้ที่บุญบาลีสิเนาะแต่แกกูเนี่ยยังไปไม่จ้าลาเราแบบเนาะไอ้ตัวสุราเราเออที่กายุคคิดเรื่องลูกสุราไม่รู้เยอะหรอกอาจารย์เนาะเออที่กายังแต่แกลูกมาพิจารณาถึงเนาะยุคเนี่ยเป็นเล่าเล่าเล่าเป็นเล่าหันเล่าเล่าได้มาบอกว่าเนี่ยที่มาลูกเยอะจังเนาะยุคยุคเดียร์สัตว์ชีวะละยุคเดียร์สัตว์มีหน้าเปลี่ยนรูปยาวมาแล้วเนี่ยแล้วตัวเปลี่ยนรูปยาวไปชีวะเปลี่ยนรูปยาวไปเขาเนี่ยนารีเขามาเขาโมรารีตัวที่ยูริทเวลัยลุยยาเลยข้ากูนารีข้าบัดนารีไอ้ยูริทเวลัยยาเลยแต่เมื่อเนี่ยนาจารออ่ะมีที่มีทารีเอข้าบุญอยู่แต่ยุคนี้เปลี่ยนไม่ยากอย่างเนาะนึกว่าหนีทะเลเปลี่ยนนาฬิกาไม่นาฬิกามันทุกนาฬิกาก็นึกว่าเราเลือกไม่ยากอย่างเนาะยุคอย่างเนาะยันเอายุคเท่าไหร่ไอ้ชีวิตเล็กๆเขาหนีทะเลเราดูยุคเท่าไหร่เราบอกเนาะไอ้สุราเราที่ยุคเนี่ยสิเนี่ยโอ้ไอ้เราคิดได้รู้สึกเอาเลยก็พูดออกมาอย่างเนาะไอ้กูคิดว่าที่โลกเราไม่ที่อยู่ที่เราไม่คิดอะไรเนาะโลกาโกติวีเลยทีเดียวครับเฮ้ยวีโลกาติอะทีเดียวลูกพ่อจีบผมติวลูกพ่อจีบติเอไอ้ลูกลูกยันนาเดียดายเลยชีเร่ยันนาชีดายเลยชีเร่ไอ้ลูกพ่อจีจีเร่บ้าอาชีพเลยลูกจ้าไม่กลัวกลัวอะไรลูกพ่อจีบมาแต่กลัวอะไรบ้างเลยสิมันโลกีแต่กลัวอะไรจ้าโลกาโอ้โลกาเนี่ยโลกีกลัวอะไรเลยจ้าแต่ลูกพ่อจีเดียมาเนาะลูกพ่อที่เรียนอยู่มาลูกจะขานขาลบีแต่ช่วงจารุเรียนลูกกับพี่เนี่ยไอ้ลูกพี่อะเป็นลูกพี่ด่าลูกพี่ขานจ้าลูกพี่พี่เดียวพาลูกลูกเลี้ยลูกไม่เชื่อไอ้ดูดีอะชิลูกพ่อลูกพาตัวยี่ทำอะไรนะไอ้บัดว่าชิลูกพ่ออะไรอ๋อไอ้ลูกไอ้ตาปู่ลูกดาวดูดูเนี่ยดูดูปู่ลูกดาปู่ดูหน้าเลยไอ้ดูลูกดาวดูดูหน้าดูแล้วดาวกูดูเนี่ยกูดาวจะเราดูดูหมดเลยไอ้ไอ้ขึ้นมาแล้วเนาะไอ้อะโลกาเนาะไอ้โลกาบีเอขัดจาโรไอ้ร่างเราลูกเวทีก่อนเนาะไอ้ลูกเวทีบีตัวเลยขัดจาโรที่ลูกเวทีเดี๋ยวมาบาริขึ้นมาเลยสินะลูกเดี๋ยวมาละจ้าลูกเดี๋ยวมาละจ้าเลยสิบาริมาดูมุสลิมตู้ตีเดี๋ยวฮะเจ้ากูตีเดี๋ยวสิบก็ยุติเวสวาเลยด้วยยุติอะไรเวดูลูกเวที่อยู่เพี้ยสิยุติเดียมีนักท่าอดีตเดียวลาเลยนานดียุติเลยนานดีดีอะไรเวดูแล้วก็ลูกเวที่เพี้ยได้ลูกเวที่เพี้ยได้คือเดี๋ยวดูแลโลกีเลยยุติดีอะไรเวลูกเวที่เพี้ยได้แต่ขาดใจเดียดีเวดีเลยมาใจเดียดีเคยทำมาแล้วเนี่ยเลิกชิมต่อให้ลูกพี่ได้บ้างเนาะใจตาก็ที่เขาดีเขาคนนี้มาใจเดียดเคยที่เขาดีเขาคนนี้เนี่ยตายตุเนตานจะไม่รู้เพี้ยนที่เพี้ยจุ้ยที่เพี้ยจีเนตขาดเลยตุเนี้ยจีเนตสุดท้ายไปเลยตุเนตากว่าเพี้ยนไปก่อนเนาะที่เพี้ยดาวที่เพี้ยยังยุบเพี้ยดาวเลยไอ้ที่เนี่ยยุบเนี่ยเลยแต่ป้าเรื่องสุดท้ายขันดาวแกเออลูกพี่ตุใจตากูตัวนี้ตีดาวเลยมันใจดาวไปนั่นตุ้งตีไอ้เอ็งรู้มิวรู้กี่เรื่องมันใจดาวเสียตุ้งขังตุ้งตีเองมันเล่มขังไอ้ยาบ้ามันหัวบุญเนี่ยเว้ยตัวเราบอกเนาะที่อดีตตัวมิวบอกเนาะนันตีอะไรยุติอะไรเสด็จตีอะไรไอ้ที่อดีตตัวมิวตัวบาลูไปเลยรู้สึกว่าไอ้ที่อดีตเดี๋ยวมา
အပြောလေးနဲ့လည်းပဲအဲဒါလည်းလုပ်တယ်သူပြီးရတာအပြုတွေနဲ့လည်းပဲလုပ်တယ်အမေတွေနဲ့လည်းလုပ်တယ်ကိုယ်လည်းလုပ်တယ်နှုတ်လည်းလုပ်တယ်စိတ်လည်းလုပ်တယ်ပေါ့နော်အဲဒီကိုယ်တွေနှုတ်တွေစိတ်တွေလည်းပဲသူဖက်ချင်ရဖက်သွားတာမဟုတ်ဘူးသူစိတ်ရှိတဲ့တိုင်ဖက်တာသူစိတ်ကနေပြီးတော့သူမကြိုက်တဲ့ဟာဆိုတော့သူကနေပြီးတော့ပြက်တာပေါ့သူကြိုက်တဲ့ဟာဆိုတော့လည်းသူကနေပြီးတော့ကြီးတာပေါ့အဲ့လိုဆိုတော့ဒီနာမည်မှာလည်းသူကြိုက်တဲ့အတီလားသူမကြိုက်တဲ့အတီလားအဲသူပြောနေလည်းပြောတယ်အပြုနဲ့လည်းပြုတယ်အနေနဲ့လည်းနေတယ်အနန္တိအဲနန္တိကိုပွားရင်လည်းသားရပါပေါ့တခါယုတ်တိကိုပွားရင်လည်းပဲသားရပါပေါ့အဲကြိုက်တာတိတာဟာကိုပဲပွားနေရင်လည်းပဲမကြိုက်เสียဆိုတဲ့ဟာတော့ပြောနေပြီးတော့လက်ခံပေါ့ဟောအဲ့ဒါလည်းပါတယ်လို့ပြောကြတယ်နော်အဲ့လိုမျိုးလို့ဆိုတော့ဒီအတိသုံးခုနဲ့ဒီအလုတ်သုံးခုပေါ့ဗျာအဲ့ဒီအတိတွေအတိသုံးခုတစ်ခုတည်းမှာဒါအလုတ်တွေသုံးခုတစ်ခါထပ်ပြီးတော့ပထမနန္ဒီမှာလည်းပဲအလုတ်သုံးခုတစ်ခုလောက်ခဲယုတ်တိနဲ့လည်းတိတဲ့အခါမှာလည်းအလုတ်တစ်ခုတစ်ခုလောက်ပဲကိုနှုတ်အလုတ်ဆိုတဲ့အလုတ်သုံးခုပေါ့နော်ကိုနဲ့လောက်တာနှုတ်နဲ့လောက်တာစိတ်နဲ့လောက်တာဟုတ်အလုပ်တုံးကိုပြောတာပေါ့နော်အဲ့ဓာတွေကိုရုပ်ပြီးလို့ဆိုလို့ရှိရင်ဒါတွေကတော့လူအခွင့်အရေးကိုပြက်စီတာတကယ်လို့ရုပ်တိကိုလုပ်နေရင်သူဘာမှမလုပ်ဘူးရုပ်တိပဲလုပ်နေမှာအဲရုပ်တိလုပ်နေလို့ရှိရင်ကတော့ဘာမှမလုပ်တဲ့အတွက်ဘာမှမလုပ်ရင်သူလောကကြီးကစားကြအောင်သူများလုပ်ထားတဲ့ထုတ်ထားလို့ဖြစ်လို့ကိုကြီးရောက်လာတဲ့စားကြရောအတားရောပေါ့စားလည်းနေတယ်သူကကိုယ်လည်းဘာမှမလုပ်ဘူးကဝတ်တရားတွေလည်းပဲဝတ်တရားကျုပ်တဲ့သူကဝတ်တရားလုပ်တယ်သူကဝတ်တရားလည်းသုံးရမယ်သူကရုပ်တိရယ်လုပ်နေတယ်ဆိုရင်ဝတ်တရားလည်းပဲသူရောက်မလုပ်နိုင်ဘူးဝတ်တရားလုပ်တဲ့လူကိုအဲသူလုတ်တဲ့အခါကုန်ကြခဲ့တဲ့ဟာကိုကိုကနေပြီးတော့လူချင်းလူဆိုတော့တော့သူကုန်ကြတာတော့ကိုသူ့ပေးပါငါအဲ့ဒီဝတ်ချောင်းငါရပါပေါ့အဲဒီဒီလေးနဲ့လောမှာဆိုအဲဝတ်ချောင်းလဲကိုကဘာမလုပ်ဘူးလို့ဆိုတော့ဘာမှရကြမရှိဘူးအဲစားစရာလဲဘာမှရကြမရှိဒါပေမဲ့သူ့မိုးပဲနေသလားမစားပဲနေသလားဆိုတာမသိဘူးဒီစရာထိုင်ပြအိမ်ရာဆိုရင်လည်းအဲကိုလေးပြထဲကျန်တဲ့သားတွေပဲဖြစ်ဖြစ်ဗန်းတွေပဲဖြစ်ဖြစ်တို့ပြားတွေပဲဖြစ်ဖြစ်ကုံလုံးရတခါလေအဲ့ဒါတွေနဲ့အခုနဲ့တခုအိမ်ဖြစ်လာအောင်တတ်စုပေးတဲ့လုပ်ငန်းမျိုးလုပ်တဲ့သူတွေအာဒီကူတွေကတော့အတော်ကုန်ကြမှာအဲ့ကုန်ပြတဲ့ဟာကိုဒါတော့ဒီကူတွေကိုဖြတ်ပြီးလုပ်နေအောင်အတွက်အဲ့သူ့ဟာကိုငါယူမယ်ဆိုရင်တော့ငါလုပ်ထားတဲ့ဟာကိုသူ့ပေးပါကိုကြိုက်ပါဟောဒါဆိုရင်တော့နာလဲတဲ့လူကတော့ရောက်လာတယ်။အဲသူ့မှာပြင်းပြပဲချာမရှိဘူး။သူ့မှာဘာမှလုပ်မလုပ်ဘူးသူကရုပ်ပဲတိနေတယ်ဆိုတော့အာဒါငိမ့်နေဟာရုပ်တည်းရငိမ့်နေ။ဘာမှကြက်ချာလည်းမရှိဘူးမကြက်ချာလည်းမရှိဘူးနဲ့။ဟောအဲ့လိုမျိုးလို့ရုပ်အတိအပွားနာမ်ပြီးလဲဒီတိုင်းမှာဟာကြက်ချာလည်းမရှိဘူးမကြက်ချာလည်းမရှိဘူးအနန္တိပွားပါဆို။ကြက်ချာမရှိရမကြက်ချာမရှိတာပဲဖြစ်နေ။သူပြဘာမှလုပ်မလုပ်ဘူး။သူကဘာမှလုပ်မလုပ်ဘူးဖြစ်တော့သူ့လုပ်အားကိုသူရောက်ရတာဟုတ်ဗျာသူ့လုပ်အားရောက်လိုက်တယ်ဖြစ်တော့အဲငါလုပ်အားကိုသူဝယ်မယ်ဆိုရင်အဲသူ့လုပ်အားရသူ့ထားတဲ့မူကြီးတနာကိုဒါအဲ့ဒီလုပ်အားနာလောက်ကြည့်ပြီးဒီလိုမျိုးလူတယောက်တယောက်ကတော့လဲလဲလုပ်ကြလုပ်သမားနဲ့လုပ်ချင်တာလည်းပဲလုပ်သမားကသူ့လုပ်တဲ့လုပ်အားကိုဟိုအလုပ်ရှင်ကလုပ်ချင်တာဆိုတော့အဲ့ဒီလုပ်ရှင်ကိုပေးလိုက်လုပ်ရှင်ကလည်းပဲသူ့လုပ်ထားတဲ့မူကြီးတနာနဲ့ဒီအလုပ်လုပ်တဲ့သူကိုပြန်ပြီးတော့ပြေသူ့လောက်အားလဲလဲရတာဘယ်ဟာမှလည်းလာမပြီးဘူးဘယ်ဟာမှလည်းလကားမပေးဘူးဘသူမှလည်းလကားမရဘူးအဲ့လိုဖြစ်တာအဲ့ဒါလောကလေသူ့လောကကြီးကအဲ့လိုမျိုးလိုရှင်းတန်းနေတယ်ဆရာနေပြီးတော့သူကတော့ရုပ်တည်းပဲရှိနေတယ်ဘယ်ဟာလောကမှာလို့လည်းမသိဘယ်ဟာမလောကမှာလို့လည်းမသိအဲ့ဘယ်ဟာတော့ဖြစ်ဘလောက်ကုန်ကြထားတာငါတို့လို့ရှင်းတော့ဖြစ်အဲ့ဒီကုန်ကြထားအောင်ရုပ်တဲ့သူကိုအဲ့တော့ဒီမှာဖြစ်မှာလို့ခါလည်းမသိဟောအစားပဲလည်းမနေဘိုးပဲလည်းမနေအိမ်နဲ့ညာနဲ့မနေပဲလည်းဘသူမဆောင်ပဲလည်းမနေအဲ့လိုလုပ်တဲ့ခါကျတော့
ကံစုလောကမပြတ်ဘူးလားဗျာပြတ်တာပဲကနော်အဲ့တော့ယုတ်ရှိတာလဲလောကပြတ်ကိုရှုတာနံရှုတာကလဲလောကပြတ်ကိုရှုတာဟုတ်နော်အဲ့ယုတ်ပြီးတဲ့နံပြီးတယ်ကမဟုတ်တဲ့အဖြစ်ကြီးဗျာတော့အဲ့တော့အဲ့ဒါတွေကိုရှုနေရမှာမဟုတ်ဘူးနောက်တစ်ခါကိုကြိုက်တာကိုကိုတိတယ်ကိုကြိုက်တာမဟုတ်တာကိုကိုမတိဘူးဟောဒါလည်းပဲကြိုက်တာတိတာလည်းပဲရောက်ကကြီးကိုပြတ်ချိတာပဲဗျာတော့အဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒီအတိတွေကိုအလုံးနဲ့ပဲဖြစ်ဖြစ်အပြောနဲ့ပဲဖြစ်ဖြစ်အနေနဲ့ပဲဖြစ်ဖြစ်အဲဆောင်ရွက်ပြီးနေတယ်လို့ပြောကိုယ်တို့နှလုံးသုံးပါးတစ်ခါးနဲ့ဆောင်ရွက်ပြီးရဆွေးရဒီကူလောကပြတ်တာပဲလို့ဆွေးတဲ့ခါကြတော့အဲ့လိုရုပ်အတိနဲ့နေတဲ့သူနာမ်အတိနဲ့နေတဲ့သူသူကြိုက်တာပဲတိတတ်တဲ့အတိနဲ့နေတဲ့သူဆိုလို့ဖြစ်တော့အဲ့ဒီကပြတ်တာပဲဗျာဥပမာအဲကိုကြိုက်တာပဲကိုတိတယ်ဆိုတာဥပမာဖိနေတာကြည့်ရကိုလေးရှူကြည့်ပါအဲ့ဖိုးတို့ဘိန်းတို့ဟာပြောဆိုတင်းစားရတာသံပြုတ်စားရတာကောက်ထဲစားရတာတဲ့ဉာဏ်ကြီးကောက်တာပုံရတော့အဲ့တော့ကောင်းတယ်လေဆိုရင်ဖိုးချူနေတဲ့သူယောက်ကသူပြောတယ်အမလီဖိုးချူလိုက်တခါခါပြန်စီကောက်နေလို့ဆိုကြံတက်သွားတာကောက်နေမှကိုသူရောက်နေပြီဗျာအဲကောင်းနေမှာငါရောက်နေပြီဆိုတော့သူ့ဘက်ကဒိန်ကြီးလည်းရှိတယ်တဲ့ဗျာကျန်ကြီးလိုက်တော့ပြောကကလေးကြီးလည်းရှိတာတဲ့ဒီကကျတော့တကယ်လေးရောက်တာမဟုတ်ဘူးနဲ့သူ့ဘက်ကရောက်နေတာကိုပြောပါသေးတာအဲ့တော့သူ့လူသားတော့ပြင်အလွန်ကောင်းတာလို့ပြောကြပါဦးအလွန်အကောင်းနေတဲ့ကိုကောင်းတဲ့စိတ်ကြီးတအားခံပြောတဲ့စိတ်ကြီးတအားခံတာလို့ပြောကြတော့အော်အဲ့ဒါကိုသူ့တို့ကိုကြိုက်တာကိုသိတယ်သိပါလို့ဆိုတော့ဖိုးတည်နေပါလားဟုတ်လားအကျငါလုတ်ကမြတော့ဖိုးဒီဝဲသွားဒါမလို့ခဲနဲ့ကိုယ့်ကိုချူခြင်းတွေငါမရှိဘူးလို့ပြောသူများဟောအတိအောင်ခုယူပြီးတော့ခါတဲ့ကဖိုးရှူရအလုတ်ပေါ့ဗျာအဲကြိုက်တဲ့အတိဟာလည်းမားတဲ့အတိကြီးလို့ဆိုရတာဆိုတော့မင်းပြောပါဘယ်လိုကြက်တာအတိကမားတဲ့အတိဆိုဖိုးရှူရဆိုဖိုးဝဲဟိုကြံနေပြီးတော့ဘယ်ဖြစ်လဲအားလဲဆိုတော့ဖိုးတွေဟိုတကယ်တော့အဲဖိုးကြိုက်တာတွေထဲမှာလူရင်းလူကြိုက်တာလည်းပါတာပဲ။ဘောနေပြီးတော့အဝဆဘဲအဝဆမျိုးပါကကြိုက်တာဆိုလည်းပါတာပဲ။ဘယ်ဆားစားမျိုးပါကကြိုက်တာဆိုလည်းပါတာပဲ။အဲ့ဒီကြိုက်တာရှုတာတွေကအဲ့ဒါရှုတိုင်းသူလည်းပဲသူ့နဲ့အရသာယူပါတယ်။အဲ့ဒီအရသာရာတိုင်းသူအဲ့ဒီကြိုက်တာကိုတောက်ကိုသူလိုက်ပါတယ်။အဲ့ဒီကြိုက်တာနောက်လိုက်ပြီးလို့ဆိုတော့သူကအလုတ်ကမနိုင်တော့ဘူး။အလုတ်ကသူကြိုက်တာကိုသူတော့နိုင်လောက်အောင်ဖြစ်သူ့အလုပ်ကမဖြစ်ဘူးလို့ဆိုရကြသူကလုပ်လို့ပဲဟုတ်တယ်ပါဒီမလုပ်ဘူးဟောမလုပ်တော့တဲ့အခါကျတော့သူကမစားဘူးလားဆိုစားတာပေါ့မဟုတ်ဘူးလားဆိုဝတ်တာပေါ့သူလုပ်တာကစားလောက်အောင်လည်းသူမရပါဘူးဝတ်လောက်အောင်လည်းသူမရပါဘူးဒိတ်နဲ့ညာနဲ့နေထိုင်နေလောက်အောင်လည်းပဲသူမရပါဘူးဟောအဲ့လိုဆိုတဲ့အခါကျသူကတော့ပြောမစင်တော့လူအောက်တန်းကြီးဖြစ်မှတော့ဗျာမှန်ပါဘူးလူပြည့်ကြီးဖြစ်သွားတယ်လို့သူပြောရမှာပေါ့နော်အဲ့လိုလူပြည့်ဆိုတာဟာအလကပတ်ဖြားတယ်ဒိတ်ဖို့ချိုးရညာလောက်ပါဘူးဗျာမင်းလူပြတ်တာလို့ဆိုတာဘာပြတ်လို့လဲလို့ဆိုရင်ဟောအဲမင်းပါလုတ်ထတာလည်းမရှိဘူးမင်းလုတ်အားလည်းမရှိဘူးမင်းလုတ်အားနဲ့ဘာဘုမမင်းကြိုက်တာလည်းမတုံးနိုင်ဘူးအချရှိတယ်အဲ့တော့ဘာလုတ်လို့ဆိုရင်တရားထုတ်တယ်ဆိုပြီးတကယ်လားအမလေးလုတ်ရှိရလို့ရှိအဲ့ဒါကြတော့ဘာမှမပြရဘူးလို့ကိုယ်ကထင်မစားဘူးလားဆိုတာဝတ်မို့ဘူးလားဆိုတော့ဝတ်တာပဲအဲ့လိုဆိုတော့အဲနာရှုရလို့ရှုရုပ်ရှုရလို့ရှုရုပ်ရှုတာနာရှုတာကိုတရားရှုတာလို့ပြောကြတာအားဖြင့်တော့သူရုပ်ကနာကတရားပဲဟုတ်ပါလို့ဒုဒိတန်တွေကသူ့အတူနေနေတဲ့အားတွေပဲနော်အဲဒီရုပ်တွေကိုသိအောင်ထပ်ထပ်ရှုနာနေကိုသိအောင်ဘယ်လိုဖြစ်နေတာဘယ်လိုပြက်နေတာလို့ထပ်ထပ်သိအောင်လုပ်လို့မဟုတ်အဲဒီရုပ်လည်းမရှိတော့ဘူးနာလည်းမရှိတော့ဘူးဆိုတဲ့အဖြစ်ကိုရောက်သွားတဲ့အဆင့်အထိမရှိတာလဲရုပ်ရှုလို့ရုပ်ပြတာမှရတာမှမဟုတ်တာဆိုတော့ကျားရည်ယူကြည့်ဘုံလာတယ်။အဲနေဗိဒါဖြစ်လာတယ်ပေါ့နော်။ညှိမှုလာတယ်ပေါ့နော်။အဲအဲ့လိုဖြစ်တဲ့အခါကျတော့နေညှိမှုလာတယ်ငါတို့ဆုံးအောင်ကိုချူလိုက်တဲ့အခါကျရုပ်ကိုမရှိတော့ဘူး။ရုပ်ကိုမရှိတော့ဆိုတော့အာနေရအောင်ရောက်ပြီဟာနေဗိဒါရောက်ပြီဟာနေဘယ်လိုလဲမှတ်ကြပြန်နေတော့မဟုတ်လား။ဒါလည်းမှားတာပဲဗျနော်။အဲနာရှုလဲဒီလိုပဲတခါလဲနာလည်းပဲနာဖြစ်ပြက်နေတာပဲ။ဘယ်နာဖြစ်ဖြစ်ဘယ်စိတ်ဖြူဖြစ်ပြီးမပြက်တာရှိဘူး။ကပြက်ပြီလေနောက်ထပ်တစ်ခုမဖြစ်တာလို့လည်းမကြည့်ဘူးတော့ဖြစ်ပြနေရဆိုဒါတွေကိုရှုလိုက်ရင်ဟာသူတို့တကယ်ကြည့်မဟုတ်ပါဘူးဖြစ်ပြနေရတယ်ကသူ့အကြောင်းလေးနဲ့သူဖြစ်နေတာပါတော့ဉာဏ်စိတ်ဖြစ်တယ်ဆိုတာဩမျက်စိရှိလို့သာဖြစ်တာပေါ့
那这些技术都不远，你那这一转去我们那的时候，不参加嘛，哎，在那边表达的。哎，如果那个单子过一年呢，咋的呀？如果有出来的，这个一年呢，咋过？下不养的，去不养的，都接触不来，都把我们参照了一回。那么参照也，你这一转去我们那，我就去的。哎，你今年的，哎，你表来的，看见了？啊，这个心里毛骨都出来，身体各地报答的有谁呢？哎，都把皮打的来了谁呢？都骗他，那个皮打的来了，不要了，我呢？他们不去也是要的啦，我那边要的啦。他们不去了，我那边都留给他掉了。哎，他们不去也是要的啦，那边要打我嘞，我天天那个了呀。给俺都知道，他也是人家了，又难好也了呀。又难过，你让露露嘛呀？喏，你让露露嘛，过露的，露的过的。不想压了，好了。我这一路来的水，这一路的路卡不要了。哎，这一路的路卡过，哎，哪来路路没？哪路卡来路路开没？是不是？过路卡呢？路段哪来？哪来没水？过路段嘞？堵路段了呗？堵路段嘞？过路段了呗？过完了这一天路的，他说过路卡吧，这一路来的那个。没有路的，这装堵了。给二十六岁的个孩子了，我都得不了了。喏，过得那路卡的水也都得，也都得路卡的出去，也都得路卡的呀。也都得路卡的，过要都得去他那个。喏，二十六岁了，见到过来路的，那里也都得路卡的，那个路他妈的那啥的路出去，那里路他妈的路来的水，那过掉那路来的，他那个。都在掉楼的，就到了呀！喏，这二路边阶段啊，呀喏，哎，这楼卡出来哈，离那个我们铺路路外家走，哎，那里有我家那里去的嘞，那里呀的，那家呀，没啥地去的话的，好多楼表家的，什么地牛娘的住了呀，那家呀出来单独家哟，那家哟，姑姑在楼，姑姑来接他的哈的呀，看那家呀的哟。哎，这个呀，人家官方资源呢，过来路路，过来其他的这个哈的了呗。那个西里蘑菇，哎，西里路其他的，过哈路其他的，哎，那没啥的机会了。那过路他路路，一年过哈好在以为，哎，过哈过哈蘑菇路，哎，你也没的呀。过后边路，过路他啦，他，这个路年尾都出现了，哎，那没啥的机会了，否则个没啥的机会。这个喽。没啥地体，大概也没啥地体了，好不？大概也三八地体有了，晓得了。地体是啥了？别拿来的，公路开的还是别拿我。公路开的，你别地体我给我哭出来的，我都拿的。你这个产业啊，他不产业为了就不要了，哭也得不产业。他不产业为了后头我都一天把他们修了，洗给的。你不要压了，就是楼楼压了，那是好不？哭楼压了，这个人都没啥毛病啊。哎呀咯，都不像我的白长毛病，都不像路路一天要的啥的，主要天来了才到，都不像路吃啊，你怕的吃那说没啥的吃，这个也没啥的吃哦咯。我路路过亚啥的啥的嘛，这个也当把的吃，对不对？蛮来面啊咯，都不要咯咯。没哎啦嘞，白哈当把的吃嘛，白哈没啥的吃嘛，对不对？这个也来啊，的吃也过不了咯，这个也的吃，这个也的吃，多吃点啦喏。哎，哪里了呗？下午的批，就呀批到你这个了，过来东站台上的，可表来打麻将喏。该就表你了，那喽，不成吧？哎，你不能你也，七楼过个里也，高三七楼，高三七楼，七楼过个里路表了多不喏？哎，七楼过了，七楼过了，过跑大了公路，七楼过了六大，那了桥掉啥掉？跑台路，哎，七楼过个里路，七九口庙那个表了多不？七楼我的库我也七楼了。这一些楼外的把表了啊，这个都留一下，快递品的把的留出来哦，你要表了就好了呀。这是就是那，这些快递啊都留下来，好的，都留下来不变丢。哦，留的呀，我要去楼外里老要人，要来的看见了，都留下别的都表了不是啊？喏，哎，留的呀，我连六块钱都搞，都变去楼外了。好比了，都是姑娘，
我的天啊！这个六块几多？地域了噻，六块地标没有漏打到，知道吗？宝宝，你六块地标啊？哦，六块几高啊？哦，过六楼打都都不，过六楼打我过到你，别让他骗你那个，那六块几呗？ 一块地掉，不就漏大头，是来看下咯。过路人我有小点地，过路人我有南的地的，过路人我有国家大地的，然后我们家的还是那多，比较啊，都看那个好老的不孬。都家的还要都来看地的，都骗你的难咯，哎，都把那个地来的，家里啊，那个。 啊，路路那堵的，有的男的啊，路路包包没路搞的哟，是吧？老搞亏了，不啦？啊，可是有个几年的，男的几年的，就出来了，这个是老搞别的。哎，不晓得我几年的出来了嘞，都搞到别的。哎，别来嘞，个家表里头，表里头，内里头出来了，是吧？不都没得有别的了，都没做别的呗。啊，表来别嘛呗，表来别嘛呗，第二头你的路标过。 别人那个标记的嘛啦，咱们就这么的，没啥搬家的好，就找他来做吧，好了了，喏。哎，路边的看嘞，看这地也变啥嘞，不知道。哎，路边的说，姑爷、老爷、谁爷，酒家的我喏，哎，那里酒店里头谁喏，哎，路边路酒家那里啊，怕别人都知道，老家有骗他，老家有骗他的骗的对，哎，老家骗的，老家变好骗他，都来外骗的呗。 都那包的，都那身上的路嘞，别看你啊，就是那老干别的，就是那。哎，那八表那来路是的，老干骗你了，老低了，还表那么多。哎，老干你啊，老低老干的嘞，晓得不？哎，南无地大来呗，老低老干的，有过地地大来，老低老干的，国家大的地地大来，老低老干的，国家大地的地下我。 关于表表内的楼塔那边，干巴楼嘛，晓得不？哎，有个地下屋，关于表表内的那楼不算的，有巴楼嘛？南无地下屋，表表内的那那里算的，啊，还有巴楼嘛？不咯？干巴出来的楼底下还不啦？有巴出来嘞？楼底下还有巴出来嘞？楼底下还哦，啥的呀？ 干嘛又把阿姨把这个干嘛又把阿姨把老外提起去哦？哎，老外皮大来了，老外皮大来了，来不就老外出来了？皮大来了，喏，老干皮包的。哎，老干皮这边老干皮啊，好地点哎，啊，皮村里头路老干包嘛，有几年路了，皮大路路标下完了喏。该路线呢，哎，路边的皮啊，把皮啊，把皮大来了没？老皮皮啊，包的路。 啊，别几年啊，老几片的啊，老六月交完了喏，啊，老几交股票了喏，啊，里头的保暖单没落起嘛的了喏，哎，哎，六六六是咯，哎，哎，你白吹啊的，我，干嘛的，包啊的，九八的包啊的，阿姨包的包啊的，都出来，九八的包有地方包，阿姨包的包也难地方包，干嘛的包也国家的地方包，这个没得钱了。 做什么？你出来没有路好，去做嘛？没有了呀，喏。哎，路出来看见了，没地有路，是别忘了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 喏。哎，路出来看
Oh,
ကျေးရတူတွေနဲ့ဆင်းရဲနေတာပဲလို့တော့တည်တယ်။ဘာဖြစ်လို့ကျေးချမ်းနေရလဲ။ဘာလို့ဆင်းရဲနေရလဲလို့မသိဘူးရနော်။အဲသူဆင်းရဲနေတာ။အော်ရှင်းရကကဘမွေးနေတာပြုလို့ခဲတဲ့ကံတွေကဆိုးလို့ဘူး။သူဆင်းရဲနေတာပေါ့နဲ့ဟောဒီလိုအခြေခံပြီးတော့မချကြဘူးလား။ဆက်ပါဗျာ။ဒီခါတွေတော့ဒါတော့မားနေတာပေါ့နော်။အဲအဲ့လိုမျိုးလိုပဲ။ဒါလည်းအဲညှင်းချမ်းနေတဲ့သူကြတယ်တော့လေ။သူမွေးနေတော့ကပြ
အဲ့ဒါဘာသူအဲ့ဒါတိတာပါပဲလို့ပြောတဲ့ဟာဘာပြောရလဲဆိုတော့မတိတာပြောတာမတိတာကိုအတိလို့ပြောတာမတိတာဘာလို့မတိတာလို့သူပြောတာလဲလို့ဆိုမရှိတာကိုသူအတိကြတယ်ဆိုတော့မရှိတာအတိလို့ရပါမလားဗျာမရှိပါဘူးမရှိတာအတိလို့ပြရပဲတဲ့မရှိတာကိုတိကြပြီလို့ဆိုတော့အဲ့ဒီအတိကတော့ဒါတကယ်အတိမဟုတ်တဲ့အတိလို့သူပြောရမှာပေါ့နော်အဝိဇ္ဇာဆိုတာတောင်းကြတယ်အဝိဇ္ဇာဆိုတာဝိဇ္ဇာဆိုတာအတိပါပဲကြာနော်အဝိဇ္ဇာဆိုတာမတိတာပါပဲကြာနော်ကဲတူတူကမကြည့်ဘူးကြာတော့အဲမတိကြတဲ့အခါကျတော့သူကချက်တော့ကိုမကောင်းတာလို့သူပြောကြတယ်နော်လောကကိုပြည့်စင်တာပေါ့နော်အဲလောကကိုပြည့်စင်တော့လောကီဖြစ်ပြီလောကီဖြစ်ပြီလို့ဆိုတဲ့အခါကျတော့ဟောဘာဖြစ်တယ်လို့ဆိုရင်လောကီဖြစ်ပြီလို့ဆိုလို့ရှင်တာတော့သူတို့ကတတော်ကတော့လောကကိုပြည့်စုံပြီလို့သူပြောကြသလိုပေါ့နော်အဲလောကကိုပြည့်စုံပြီဆိုတော့လူ့ဖွဲ့စည်းကိုပြုပြင်ဖြစ်သားဖြစ်ပြီလို့သူပြောရမှာပေါ့နော်ဘာကြောင့်လူ့ဖွဲ့စည်းကိုအဲ့ဒီလိုပြုပြင်ဖြစ်နေတာလဲလို့ဆိုရဲကတော့သူတကယ်ဖြစ်နေတဲ့ချင်းရဲနဲ့ဘာကြောင့်ဖြစ်တာလဲလို့သူမသိဘူးသူတကယ်ဖြစ်နေတဲ့ရင်းချမ်းမှုတွေပဲဘာကြောင့်သူရင်းချမ်းနေရလဲသူမသိဘူးရတော့အဲ့တော့ပြောမသိတော့အဲ့ဒီချင်းရဲ့ညီချမ်းကိုဘာလို့မသိတာလို့ဖြစ်တော့သူကလေးချာချာလဲနေတယ်လို့သူ့ကိုသူမသိဘူးကြတော့ဘယ်လိုချာချာလဲတာမရှိတာပဲလို့ပြောတယ်။ဟောသူ့ကိုသူလည်းမသိဘူးကြတော့လူတွေကတစ်ကမ္ဘာလုံးမှာရှိနေတဲ့လူတွေစမ်းချစ်ထောင်ကျော်တော့ရှိနေကြမှာအခုပိုင်းတွေမှာစစ်ထောင်နည်းနည်းကျော်သွားလို့ပြောကြတယ်နော်။အဲ့စမ်းချစ်ထောင်ကျော်တော့လူတွေဟာမလဲလဲဝဲလဲဝဲဝဲဖြစ်မနေတဲ့လူတွေကိုရှိကိုရှိဘူးလဲတယ်ဆိုတာဘာတော့လို့မေးရင်အဲလဲတယ်ဆိုတာခြားခြားလဲနေတာကိုလဲတယ်လို့ပြောတော့ပါဗျာနော်ဒီလိုလူတွေခြားခြားလဲနေလို့လားလို့မေးရင်လဲတယ်ဒါလဲတယ်ဆိုတာဘယ်လိုလဲခြားလဲတာကိုဘာလို့မသိဘူးလို့ပြောရတာလဲလို့ဆိုရင်ပြုတ်တော့တွေခုလိုထိုင်နေရတယ်ဆိုမတ်တက်ရလိုက်ပြီးတော့အားရင်ပုဂ္ဂိုလ်ကိုခြားလဲကြည့်လိုက်အပ20လောက်30လောက်ပေါ့ဗျာအပန်းနဲ့30လောက်ခြားခြားလှည့်ပြီးရတယ်လို့ရက်လိုက်တာတော့ရက်ပြီးတော့မျက်စိခွင့်ကြည့်လိုက်မျက်စိခွင့်ကြည့်လိုက်ကိုပေါင်းကျင်မှာရှိနေတဲ့ကိုမြင်နေရတဲ့အရာကလည်းမတွေ့ပါလားလေလေရတော့အဲ့ဒါဘာဖြစ်လို့လဲဆိုကိုခြားခြားလှည့်လို့လဲဟာရတာတကယ်တော့ကိုမြင်နေရတဲ့ဟာကကိုမျက်စိထဲမှာခြားခြားလဲနေပြီတယ်လို့လည်းပဲသူတို့ကလဲပါမလားဗျာတော့အရှိဘကပေါက်တဲ့စိတ်တွေဆိုရင်အရှိဘပဲရှိပါတယ်။နောက်ဘကပေါက်တဲ့စိတ်တွေဆိုလည်းတောင်းဖွဲ့ပဲဆိုတာမလဲပါဘူးတော့။ဒါကြောင့်လို့အဲ့လိုခြားလှည့်ပြီးတော့ကိုကအရှိလှည့်ပြီးခြားလှည့်တယ်အရှိလှည့်ပြီးရလိုက်တယ်ဆိုရင်အရှိဘလှည့်တဲ့အရှိဘကပေါက်နေတဲ့စိတ်တွေကလည်းအရှိဘမှာမရှိဘူးဗျာ။သူလဲနေတယ်။အဲနောက်ဘကပေါက်တဲ့စိတ်တွေကလည်းပဲတောင်းမှမရှိဘူးဗျာ။ခြားလှည့်တာလေ။အဲ့တော့ဘာဖြစ်တာလဲလို့မေးလို့ရှိရင်ကိုယ်တကယ်ဖြစ်နေတာမဟုတ်ဘူးကိုယ်ကတခါတည်းခြားခြားလှည့်လိုက်တဲ့အခါကျတော့ကိုယ်စိတ်ကလည်းပဲကိုယ်ရဲ့အတူဖြောက်လေရင်းကနေပြီးတော့ဖြစ်သွားတာဆိုတော့ဟောအဲ့ဒီအတိတ်ကစိတ်အတိတ်တွေပြောကြတယ်နော်သူတွေကခြားခြားလဲနေတာအားလုံးဖြင့်တစ်ကမ္ဘာလုံးမှာရှိကြတဲ့လူတိုင်းပဲဥပါဒုခရိယန်လူတိုင်းလူဟာအဲတန်းတစ်ထောင်လောက်အဲတစ်ထောင်ခွဲလောက်ရှိတယ်လို့ပြရတယ်ဗျနော်ဘုသလင်ဖြစ်ကြတဲ့သူတွေကလည်းပဲသန်းနဲ့ထောင်ရိုးရိုးလောက်သန်းနဲ့ထောင်လောက်ရှိတယ်လို့ပြရတယ်ပေါ့ဗျာသူတို့တယောက်ပေါင်းလိုက်ရင်ကိုယ်ကသန်း4000လောက်ဖြစ်သွားပြီကြာတော့အဲ့တော့ဟိန္ဒူဖြစ်ကြတဲ့သူတွေကလည်း
တန်ကိုတောင်တော့ရှိတယ်တန်ကိုရလာရှိတယ်လို့သိရတယ်ဗျာနော်အဲတန်တထောင်တော့ဗောဗျာပြောမစင်ဘူးဒီလိုဘုရားဘာသာပြည့်ကြတဲ့သူတွေကလည်းပဲအဲတန်200 300လောက်ရှိတယ်လို့သိရတယ်ဗျာနော်ဒီကဘာဘာရှိနေတဲ့လူတွေဗောဗျာအဲ့ဒါတွေကတကယ်ကြတော့ဆန်းကြလျောက်သူတို့မတ်တရပြီးတော့လှည့်နေတယ်ဗျာသူတို့ကတကယ်မတ်တရတဲ့ဆိုတာအဲသွားဖို့လာဖို့သွက်ဖို့ရှာဖို့ရတဲ့ပဲလေခါလေးမတ်တထားတာလေအဲ့ဒီမတ်တထားတာဟာသူတို့ကတို့ချာချာလှည့်ကြည့်ကိုထားတာမဟုတ်ဘူးအဲ့မင်းသူတို့ကကလေးတုန်းကတော့လှည့်လှည့်ကြည့်တာလေခင်ဗျားတို့တွေတွေကလည်းတယောက်ကလှည့်မကြည့်ဘူးလေလို့ရှိတယ်မထင်ပါဘူးဗျာနော်အဲ့ဒီဆော့တာဟာတော့ကလေးလေးဆော့ပါတယ်နော်ကလေးဆော့ပြီးသွားရင်လှည့်ပြီးသွားရင်ဘဝတကြီးချာချာလဲနေတယ်ပဲသူတိုင်းဖြစ်ပါလေဗျာနော်အဲ့ဘာလို့ဖြစ်လဲကိုကလုံးလို့ဖြစ်တာကိုကချာလဲပြီးထင်တော့သူကလည်းလဲတော့တာမဟုတ်လားဗျာဟုတ်ပါဘူးအဲ့အဲ့လိုလဲတော့တာဆိုတော့တကယ်လဲလို့လဲတာလားလို့ဆိုတော့တကယ်လဲလဲတာမဟုတ်ဘူးတကယ်လဲတာမဟုတ်ဘဲနဲ့အမှန်တိုင်းမြင်သေးတော့သလားလို့မေးတော့မလဲတဲ့အရာရက်လဲနေဆိုအမှန်တိုင်းမြင်တာမဟုတ်တော့ဘူးဗျာအဲ့ဒါလူတွေမှဖြစ်တာပေါ့ဟုတ်ပြီအဲ့ကလေးတော့တော့မတ်တရပြီးချာချာလဲလိုက်တာနဲ့ပဲတော်ကြီးမြတ်ပဲလေပဲနဲ့လဲတယ်လို့မြင်သွားတယ်လို့ဆိုတဲ့အကြောင်းဟဲ့ဒါဘယ်လိုဖြစ်တာတုံးလို့ဆိုတာမျိုးလို့ဖြစ်တာပေါ့နော်ကျွတ်တွေတွေမှာလည်းပဲပြောမစင်တော့ကျွတ်တို့အကြိုက်နောက်လဲလိုက်တာပဲလားနော်မကြိုက်တာနောက်လိုက်ပါမလားဗျာအကြိုက်နောက်လိုက်တာပဲတခါကျွတ်တို့နေရုပ်နောက်လဲလိုက်တာပဲဗျာနော်နောက်တခါနာနောက်လဲလိုက်တာပဲဗျာနော်နာရှုတယ်ဆိုတာနာနောက်လိုက်တာပဲရုပ်ရှုတယ်ဆိုလည်းရုပ်နောက်လိုက်တာပဲအဲ့လိုအကြိုက်ရှုတယ်ဆိုလည်းပဲစိတ်ဓာတ်နောက်လိုက်တာပဲမဟုတ်လားဟုတ်ပါတယ်အကြိုက်ရှုတော့အကြိုက်ပြီးတယ်ရုပ်ရှုတော့ရုပ်ပြီးတယ်နာမ်ရှုတော့နာမ်ပြီးတယ်အကြိုက်ပြီးတာကကာဗတိရုပ်ပြီးတာကတော့ယူပါတိအဲနာမ်ပြီးတာကြတော့အာယူပါတိဟောကာဗရောယူပါရောအာယူပါရောလောကလာလောကီလာလောကီရတော့ဟုတ်ပြီဆိုဟာဒါလုပ်နေပြီဆိုတော့ဒီတွေလဲရပါပဲဟာပေါ့ကာမအကြိုက်တော့လိုက်တဲ့လူကလည်းအကြိုက်လဲရပါပဲဟုတ်နော်အဲ့လိုပဲတခါတည်းရုပ်ကြည့်နေတဲ့သူကလည်းရုပ်လဲရပါပဲဟုတ်နော်ဒါပဲမှန်တယ်ဒါပဲမှန်တယ်တဲ့သူကလည်းဖြစ်နေပါပဲနော်တခါနန်းကြည့်နေတဲ့လူကလည်းအဲ့ဒါပဲလဲရပါပဲသမားပေါ်မှာဒီသုံးမျိုးတည်းကတစ်မျိုးမှမကြည့်ဘူးလို့ဆိုရင်လူကရှိနေမှာမလားဗျာရှိဘူးတကယ်မကြည့်ကလေးကြည့်နေတာရှိနေမှာပဲကလေးအမေလည်းသူတို့ပြားပဲကြည့်နေပါပဲ။ဟိုတူလေးနေလည်းသူတို့ပြားပဲကြည့်နေပါပဲ။ဟိတူလေးလည်းသူတို့လုပ်ငန်းပဲသူတို့ကြည့်နေပါပဲမို့လား။အကြိုက်ကြည့်ရင်လည်းကြည့်နေကြပါပေါ့နော်။အဲ့လိုဆိုတော့လူတွေလည်းပဲဆက်ကြလေရမယ်ဗျာနော်။ဆက်ကြလေတယ်ဆိုတာသူတို့လေလို့လေခင်ဗျာလို့ပြောရမှာပေါ့နော်။ခုနကတော့မတ်တရပြီးတော့အရှိတ်လှည့်ပြီးမတ်တရပြီးလှည့်လိုက်တာတော့ခင်။အဲဆက်ကြလှည့်လိုက်တာအာအချိန်30လောက်လှည့်လိုက်တဲ့အခါကျတော့ရက်လိုက်တဲ့ချိန်ပဲ။အချိကတိပိနေတဲ့မြင်းနေရတဲ့အရာတွေကအကုန်ချာချာလဲသွားတယ်လို့ဆိုရကြဒါတော့ပြနိုင်တယ်ဟုတ်လားနော်လူတိုင်းလူတိုင်းအခုမြင်ဘူးဆိုရင်အခုလုတ်ကြည့်လိုက်အခုလဲပါလေအဲ့ဒါနော်အဲအဲ့လိုမျိုးလို့လဲတာကိုမြင်ပြီးလို့ဆိုတော့တကယ်လဲလို့လားဘယ်တော့မှတကယ်မလဲဘူးဘယ်တော့မှတကယ်မလဲဘူးအခုထပြီးလဲကြည့်အခုလဲကြရမယ်ဟုတ်နော်အဲ့ဒါတော့ထင်ရှားတာပေါ့နော်ကဲကျွတ်တော့လည်းပဲသာပြည့်ပြည့်ကျွတ်တို့ရုပ်ပြီးအဲလုတ်ပြီးဆိုရင်လည်းကျွတ်တို့လည်းပဲကြိုက်တာလည်းပဲအဲလုတ်ပါပဲမဟုတ်လားကြိုက်တာလို့ရင်ပြည့်စရာတွေလည်းကြိုက်ကြဲ့ပြည့်တယ်တိနေမှာပဲမဟုတ်လားအဲလို့ဆိုတော့လေဒါတော့ကြိုက်ကြာဖြစ်တယ်တရားတော့ကြိုက်ကြာမဟုတ်ဘူးねဖြစ်ပြီးနောက်အဲလို့ကြိုက်ပြီးနောက်သူကဘာဖြစ်လို့လဲဆိုတော့အဲ့ဒီကံလုတ်ပြီးနောက်ဝိသကလည်းဖြစ်တော့တာအဲဝိသကဖြစ်တဲ့အခါကျတော့အဲ့ဒီဝိသဖြစ်တာအဲ့လိုဖြစ်တာလို့ဆိုတော့တန်လို့တယ်ဆိုကျုပ်တို့စိတ်နဲ့လှုပ်လိုက်တာကျုပ်တို့စိတ်နဲ့ကျုပ်တို့ကိုယ်နဲ့ပေါ့ဗျာကျုပ်တို့ဆဲပြလိုက်မယ်ဆိုရင်စိတ်ကလည်းကဲကျင်နေတာနှုတ်ကလည်းဆဲလိုက်တာကြိုက်လိုက်မယ်ဆိုရင်စိတ်ကလည်းရိုက်ချင်တာကိုယ်ကလည်းရိုက်ပါဗျာစိတ်နဲ့ကိုယ်နဲ့နှစ်ခုလို့တော့မသိတော့ဘူးအဲရိုက်ပြလိုက်တာကိုယ်ကပဲရိုက်လိုက်တာဆဲလိုက်တာလည်းနှုတ်ကပဲဆဲလိုက်တာအဲ့လိုမျက်နှာပြက်ပြက်တာလည်းပဲအဲစိတ်ကပြက်ပြီးမျက်နှာပြက်သွားတာအဲ့ဒါပြက်တာလဲကိုကလည်းပြက်လိုက်တာ။ဟောအဲ့လိုဆိုတဲ့ခင်ဗျာ။ဟောမသိဘူး။အဲ့တကယ်တော့စိတ်ကပြက်လို့မျက်နှာပြက်တာ။စိတ်ကဆဲလို့ကိုကဆဲတာ။စိတ်ကဆိုးလို့ကိုကနေပြီးတော့ဆဲတာ။စိတ်ကနေပြီးတော့တခါတယ်။လူလာနေလို့မျက်နှာလည်းလူလာတဲ့မျက်နှာပြတာ
ဲ့ဆိုကိုယ်နဲ့စုံစိတ်နဲ့ယုံနေတာအတူတူပဲလို့ဆိုတော့အဲ့ဒီစိတ်တွေကဖြစ်ပြီးတော့ပြတ်သွားပြီ။သူကနေပြီးတော့ဆဲတဲ့လူကလည်းဆဲပြီးရင်ပြီးပါပြီ။အဲရိုက်တဲ့လူကလည်းရိုက်ပြီးရင်ပြီးပါပြီ။သူမျက်နှာပြတ်တဲ့လူကလည်းပဲသူမျက်နှာပြတ်ပြီးပါရင်ပြီးပါပြီ။ပြီးပါပြီလို့ဆိုတော့ကိုဆဲတာကဘာကြံနေသေးလဲ။ကိုရိုက်တာကဘာကြံနေသေးလဲ။ကိုမျက်နှာပြတ်တာကစိတ်ဆိုးလို့မျက်နှာပြတ်တယ်။ဘာကြံနေသေးတော့လဲ။အဲ့ဒါလည်းပြောရမှာပေါ့နော်။ဘာကြံရဲလဲ၊ဘာကြံခဲ့ပါဘူးလို့။အော်ဒီလိုမျိုးပြောမှာမဟုတ်လား။သူတို့ကလည်းပဲဆင်းရဲစိတ်ဖြစ်ပြီးနောက်လည်းနောက်စိတ်ကလာတာပဲ။ရဲတဲ့စိတ်ဖြစ်ပြီးနောက်လည်းနောက်စိတ်ကတော့စိတ်ပြတ်သွားတာလားမဟုတ်တာလေ။စိတ်ကတော့ဆက်ဖြစ်နေတာပဲ။ကိုယ်မျက်နှာပြတ်တဲ့မျက်နှာဖြစ်ပြီးနောက်ဆိုရင်လည်းကိုယ်မျက်နှာလည်းမပြတ်တော့ပါဘူး။ဒါဒါဖြစ်သေးလေဆိုရင်စိတ်ကတော့လာနေတာပဲ။အဲ့ဒီစိတ်ကနောက်စိတ်ပေါ့နော်။ခုနကကံစိတ်ကတော့ရှေ့စိတ်ပေါ့။ဖြစ်ဖြစ်ပြက်ပြီးသားဖြစ်ဖြစ်ဖြစ်တော့မှာရှင်းရုပ်တွေဖြစ်တယ်ဖြစ်ဖြစ်ရှင်းရုပ်တွေအကံတွေဆိုအိတ်ကံတွေဖြစ်ပြီးတဲ့နောက်ကြတော့နောက်စိတ်နောက်ရုပ်တွေလာဥပါပဲပေါ့နောက်စိတ်နောက်ရုပ်တွေလာတဲ့အခါကျအဲ့ဒီနောက်စိတ်နောက်ရုပ်တွေကသူ့ဘာမှမလုပ်ဘူးနောက်စိတ်ကနောက်ရုပ်ကလည်းဘာမှမလုပ်ဘာမှမလုပ်တဲ့ရုပ်တဲ့စိတ်ကဘာဖြစ်တယ်လို့ဆိုတဲ့ကြတော့ရှင်းလုတ်ခဲ့တဲ့ကံရဲ့တတိကံရဲ့ဆုံးကြီးတွေပေါ့ကံရဲ့အကြီးချင်းတွေပေါ့အဲ့ဒီခြင်းတွေကနောက်ကျုပ်တဲ့နောက်စိတ်ကိုကူးပါလားဒါလေးတော့အမြင်နဲ့ခက်များဖြစ်တဲ့အတွက်အမြင်ရှားတယ်ဘယ်သူမှမသိတဲ့အမြင်ပေါ့ဗျာအဲ့လိုအမြင်ရှားတာလေးဖြစ်တဲ့အတွက်တော့ဒါလေးနည်းနည်းပြောရမှာပေါ့နော်အဲကျုပ်တို့ဘာလုပ်လို့လုပ်ပြီးပြီးသွားတယ်လို့မအောင်ဝင်တယ်ကျုပ်တို့စိတ်တူတဲ့လူဖြစ်တယ်ကျုပ်တို့ရဲ့တပည့်ကလည်းပြောတယ်မဲသူစိတ်တို့တို့လိုက်တာပဲပြပါရှိရခလိုပဲတော်တော်ပြောရရတော့တကယ်တော့မဟုတ်သူ့ရဲ့တတိယသူစိတ်တို့ထားတဲ့ဟာကသူဖြစ်တဲ့နောက်စိတ်တွေဒီမှာစိတ်တို့တော့အရင်ချင်းနေတာနောက်စိတ်ကျိုးအရင်ချင်းဖြစ်နေရောက်တာအရင်ချင်းဖြစ်ရင်အရင်ချင်းဖြစ်နေရောက်သွားလို့ဘုလို့အဲ့ဒီစိတ်ကဘာဖြစ်လဲဘာဖြစ်မှန်းကိုမသိဘူးမဖြစ်မှန်းလည်းမသိဘူးအဲ့ဒါပြောမစင်တော့သိရဲ့ဆိုတာသူ့မှာပါရုပ်ပါမပါတာဟုတ်အတူမှာအာယုံကမရှိတာဆိုရင်မတည်ဘူးအာယုံကမရှိတာဆိုတော့မတည်ဘူးလို့သူဘာစိတ်ဖြစ်နေမှလည်းမတည်ဘူးသူရိုက်သူပြောက်ကိုရိုက်တယ်ဆိုရင်သူပြောက်ကိုရိုက်တယ်စီရိုက်ပြီးပြီးပြီလို့ပတ်တာအဲသူပြောက်ကိုချက်ရင်လည်းချက်ပြီးပြီးပြီလို့ဆိုပတ်တာပေါ့နော်သူမျက်နှာပြက်ပြီးတယ်လည်းမျက်နှာပြက်ပြီးပြီးပြီအာစိတ်မတူတော့ပြက်ပါဘူးဟောဒီပြောတာပေါ့နော်အာစိတ်မတူတော့ချက်လည်းမချက်ပါဘူးအာစိတ်မတူတဲ့ခါကျရင်လည်းမရိုက်ပါဘူးကဲဒီပြီးနေပါပြီဆိုတော့အဲဒီအဲ့လိုပဲနဲ့နောက်စိတ်ကိုအဲ့ဒီခဲရိုက်တဲ့ညနာပြတဲ့အကြီးချင်းတွေကအော်နောက်စိတ်မှာသွားပြီးတော့သွားဖြစ်နေပြီသွားပြီးတော့အဲ့ဒါပါလဲလို့ဆိုတာဝူးတယ်လို့ပြောတာဗျာသူတို့ကဘသူကတကပါလို့ဝူးရက်ကိုပြည်ဘူးရနော်သူတို့ဖရာတပားတဲ့ပဲအဲ့ဒီဝူးရက်ကိုခေါ်နေတာဗျာနော်သူတို့ဖရာရဲ့ရှိရဘသူကဒီဝူးရက်ကိုခေါ်နေတယ်ဒီလိုတရားကျင့်လိုက်တာလည်းဆိုရင်6နှစ်ကြီးတော့တရားနည်းစီရောက်တဲ့အချိန်ဒီလိုတရားကျင့်တယ်လို့ဆိုတာသိရတာပေါ့ဗျာနော်တရားနည်းလောက်ရောက်တော့အာလူကတော့ငါတို့ရဲ့ဆရာတရားကျင့်တာတော့ဒီပါပြီကွာအတက်တော့ဟုတ်တယ်ဒီရှူတော့ပါဘူးတဲ့ပြောကြတာတဲ့ခုနကအဲသူကလည်းအဲ့ဒါဒီများစီကပြောတယ်ကြားတော့အင်းငါတော့တကယ်တရားမှနဲ့တူတခါပေါ့တကယ်ဆိုတော့ငါသိအောင်ထိအလိုကောင်းမှာမလားပေါ့ငါတရားကျင့်တာကြီးကဘောလို့ဆိုတော့ငါအတရားရဖို့အတွက်ငါတရားကျင့်တာလေလို့မဟုတ်ဘူးလူလောကကြီးကိုတရားတွေခါရင်ပြတတ်ပြီးတခါလားသူတို့တရားတွေကျင့်နေအောင်အတွက်ငါတရားချရတာတရားချရအောင်ရဖို့အတွက်ငါကျင့်တာငါသုံးဖို့ရအတွက်ပဲငါကျင့်တာမဟုတ်ဘူးလူသားတွေအကုန်လုံးပြောမချင်တော့လူအခွဲစီးတဲ့ခါရှိရတဲ့လူသားတွေအကုန်လုံးတကယ်တော့လောကစစ်စစ်ကလေးဖြစ်ပြီးတခါလားငြိမ်းချမ်းပြီးတော့နေနေအောင်လို့အဲလောကီမဖြစ်အောင်ပေါ့လောကီဖြစ်ကြတယ်ဆိုတာသူကြသူကြတကြဖက်ကြရိုက်ကြပုတ်ကြဘယ်လိုတွေလုပ်တာဟုတ်ဗျာတေးကြကန်းညဖြူကြတန်းညဆွညကျဲကြအာယုတ်ကြီးချွကြဓာမီချွကြနဲ့သူအမျိုးမျိုးလုပ်နေတဲ့ဟာတွေကဘာမှမဟုတ်တဲ့ဟာတွေအဲ့လိုမဟုတ်ပဲဘယ်လိုခဲနေနေအောင်တဲ့ဓာတွေကိုဖြတ်ဖို့ရတယ်ဓာတွေကိုတော့မစင်တော့အဲသူကြိုက်တာကိုလုပ်တယ်ဆိုရင်သူကြိုက်တာကိုဖြတ်သူရုပ်ရှုနေဆိုရင်ရှုသူရှုရဲ့ရုပ်ကိုဖျားတယ်။သူနာရှုနေဆိုရင်သူနာရှုရဲ့ဟာကိုဖျားတယ်။အဖျက်နေမှာကြာ
Nan chu ri ko le nan chu bi dao tu sei dao ma chi de sei nan chu de a yi chin twa ka ya yau chu de lo gan lo de twa le ve yau chu ni da pi da ye ai ya yau chu de yau ko ti ni de yi chin a nao phit de ai de twa ka kai da wo lo de twa le ve tu lo pi da lo ma chi yu da lo le tu lo pi da nao ma se phit de di nan ni chu twa ka တော့ကတဲ့အခါကျတော့သူအဲ့ဒါတွေဥစ္စာတွေဖြစ်တာအဲ့ဒါတွေကပြောလို့ဆိုတော့အလုပ်ရဲ့အကျိုးတွေဖြစ်တာသူမလုပ်ဘူးရဲ့အဲ့ဒီအကျိုးအကြီးချင်းဟာနောက်စိတ်တွေကမကပ်ဘူးအဲ့သူလုပ်ရတော့နောက်စိတ်တွေကအဲ့ဒီအကြီးချင်းတွေအသွားဝင်တယ်ဥပမာတစ်ခုပဲရှင်ဘောပြောကြမယ်ဆိုရင်တော့အခုခေတ်မှာအဲကားမောင်းတယ်ဆိုလို့ရှိရင်တကယ်ကကိုကားမောင်းကိုမတင်ထားရင်ကမ္ဘာကိုလေ့ကျင့်မထားရင်ကျင့်မထားရင်ကမ္ဘာပေါင်းတတ်ဘူးဘယ်တော့ပဲကာကြီးဒီများပေါင်းသွားတာမြင်နေတယ်ကိုမောင်းကိုကြရပဲဖြစ်မှာပဲမောင်းတတ်ဘူးအဲဒါလိုပဲဒီများတွေဈေးကူတဲ့ဆရာတွေလည်းပဲကုကိုသာဈေးမကူတတ်ဘူးလို့ဆိုလို့ရှိရင်ဘယ်နည်းနဲ့မှဈေးမကူဘူးလို့ဆိုလို့ရှိရင်ဈေးကူတတ်တဲ့ဟာအပေါ်ရဘူးအဲဈေးကူတတ်ပြီးတဲ့ကမ္ဘာပြီးလဲအဆောက်ဦးထောက်ပြီးလဲရဲဆိုင်ပြီးလဲအတိပြီးရပဲဆိုရင်ထားလိမ့်မယ်။များများပွားရင်အတိတွေလည်းများများခက်လာလိမ့်မယ်။အဲ့ဒီအတိတွေများများခက်လာတာဒါတကယ်ကြတော့ဥပ္ပတ္တိဖြစ်တာပဲ။အဲ့ဒီလိုမျိုးလိုအဲ့ဒီအဲ့ဒီလိုမျိုးလိုများများတိလေအဲ့ဒီအတိဥပ္ပတ္တိသူကလည်းကတ်တာပဲ။ဥပ္ပတ္တိတဲ့သာဥပ္ပတ္တိတဲ့နာမည်တက်လိုက်တော့ပူပူပြီးတော့ဖြစ်သွားတာပေါ့နော်။နောက်စိတ်ကိုအဲ့ဒီအကြီးချင်းတွေကူးသွားတယ်လို့ပြောလိုတာပါပဲ။အဲ့ဒါမှတခါမှမလုပ်ဘူးတဲ့လူတယောက်ကဆောက်ဆောက်မယ်ဆိုရင်ဘယ်လိုဆောက်လဲ။အဲသူဘယ်လိုဆောက်တတ်မှာလဲ။အဲသူကအဲဟိုသူကရှိဆောက်တဲ့ဦးတဲ့သူကမရှိဘူး။မဆောက်မှမဆောက်ဘူးတော့။အဲစီးလေတခါမှမကူဘူးရဆိုရင်ပြည့်စုံတဲ့ဦးတဲ့သူမရှိဘူး။အရှိရင်ဒီစီးလေမကူတတ်ဘူး။တကယ်လို့သာဝိဘဝင်ထားရင်တော့နောက်ထပ်လုံးစရာတစ်ခုနဲ့တွေ့လို့ရှိရင်အဲ့ဒီအာယုံနဲ့အဲ့ဒီဝိဘဖြစ်တဲ့စိတ်နဲ့ဟာသူတို့အရင်တွဲလိုက်ကြတယ်တွဲလိုက်တဲ့အခါမှာတော့ဟာဒါဒီလိုလို့ပါပဲဒီလိုလို့ဖြစ်တာပဲနဲ့ဆိုစိတ်တွေတားထလာအဲ့ထတာကိုမဟုတ်တာတွေကိုထပြီးစိတ်ကကြည့်တာလို့ပြောရတာပေါ့နော်မြင်ပါပေါ့ဗျာဟုတ်တာကိုထလာတာကြတော့သမာဓိရှိလို့ပြောရပါမယ်သမာဓိဆိုတာအမြင်မှန်ပေါ့နော်လှုပ်ထားလို့တွဲနေခံရတဲ့သူကအမြင်မှန်လှုပ်ထားသလားမြင်မှန်လှုပ်ထားသလားတော်မြင်မှဖြစ်နေတာဆိုခီးတာဖြစ်တာအမြင်မှလောက်တာဖြစ်တော့ဓမ္မတွေဖြစ်တာလို့ဓမ္မတရားတွေဖြစ်တာလို့ဘယ်လိုပြောရမှာပေါ့နော်အဲဒီလိုမျိုးလို့ဖြစ်သွားပြီလို့ဆိုရင်တော့ပညာတွေဖြစ်တာလားဒိဋ္ဌာတွေဖြစ်တာလားပေါ့ဒိဋ္ဌာတွေဖြစ်ပြီဆိုရင်အရှင်ပြောနေပြီးတော့သူဖြစ်တဲ့ဟာကိုချက်ပြီးမလုပ်ဘဲမနေနိုင်ဘူးသူစိတ်တရားကိုတော့အားကိုပေါက်နေပြီအားကိုဖတ်တယ်အားကိုကြွတယ်ကြီးဆိုတော့အဲ့ဖတ်နေကြွနေပေါက်တယ်ဟာတွေတိုင်းကတော့ဒါကိုမလုခဲကိုမနေသေးတော့ဘူးတဲ့အတိတ်ခပြီးတော့လုခဲကြတာအဲလုခဲတဲ့အခါကျအဲ့လိုလုတဲ့အတွက်ဟောကရောက်ပြန်တာကံပြန်ရောက်ပြန်တာအဲ့လိုညို့တို့တွေခုပြောနေတာကိုအဲအပတ်လေတော့တန်းသာထောက်တယ်ကိုတင်နေစူတာအဲ့ဘာလဲဆိုရင်ကိုလုတာဟာလုပြီးနောက်လုပြီးပြီးရလဲဆိုတော့အဲ့တိုင်းနေဟိုလုပြီးမပြီးလုတဲ့အချိန်ချင်းသူကနေတယ်။အစ်ကိုသူ့ဘာကနေပြီမလို့လဲ။ကတ်နေပါဘူးသူကသိဘူး။သူ့ဘာကနေတဲ့အတွက်နောက်ထပ်ဒီလုတ်ရတဲ့ခုကိုသူမြင်ပြီးဆိုရင်သူ့ရဲ့အဲ့ဒီလုတ်တဲ့စိတ်ကနေပြီးတော့ကတ်နေတဲ့စိတ်ကနေပြီးတော့အဲ့ဒီအာယုံနဲ့ဒီလုတ်တဲ့သူ့ကတ်နေတဲ့စိတ်နဲ့ပေါင်းလိုက်တဲ့အခါမှာကြွလာတဲ့စိတ်တွေဖြစ်တာ။ကြွလာတဲ့စိတ်တွေဖြစ်တယ်လို့ဆိုတာထလာတဲ့ခိတ္တာတွေဖြစ်တယ်။ထလာတဲ့ပညာတွေပွင့်လာတယ်လို့ဒီလိုမျိုးလို့ပြောလို့ရနော်အဲဒီလိုမျိုးလို့ပွင့်လာပြီဆိုရင်အဲ့ပညာပွင့်လာတယ်လေပို့ပြီးတော့အဲ့ဒီပညာကိုလုပ်ချင်တာထလာတဲ့စိတ်ဓာတ်ကြည့်လာဖြစ်တယ်ဆိုရင်အဲ့ဒီကြည့်လာနေပြီးတော့အဲ့ဒီကံတွေကိုလုပ်ချင်တာအဲ့တော့ဒီကံတွေကိုလုပ်ပြပြီဆိုရင်လဲနေပြီလို့ပြောကြလို့ကံလုပ်လို့ကံပြန်ဖြစ်တာကံလုပ်တော့ဥပ္ပဲဖြစ်တယ်ဥပ္ပဲဖြစ်လို့ကလို့တခါကြည့်လာပေါက်တယ်အာယုန်နဲ့တွေ့ရကိလေသာပေါက်တယ်မတွေ့မချင်းအထိ10နှစ်မတွေ့ရနေ10နှစ်မပေါက်ဘူးအဲ15နှစ်မတွေ့ရလည်း15နှစ်မပေါက်ဘူး
အဲတည့်ရတဲ့နောက်ရက်တွေ့ဖြစ်တော့ရပါလေခရီးသားပေါ့အဲ့လိုအချိန်ကြီးကတော့ဒါကလည်းသူ့ဒီမှာကတ်နေတယ်ခရီးသားအဲရေဝိဘကအာယုန်နဲ့တွေ့လို့ရှိရင်ခရီးသားပေါ့တာလေအဲအဲ့လိုခရီးသားပေါ့လာပြီဆိုရင်တော့သူထပ်ပြီးတော့အဲ့ဒီဟာကိုထပ်ပြီးမလုပ်ခဲ့မနေနိုင်ဘူးတန်တန်လုပ်တယ်ပေါ့နော်အဲ့တော့ပြောပါစေအခုက၃ခုပဲရှိပါတယ်ပေါ့နော်ခရီးသားရဲ့ကံရဲ့ဝိဘရဲ့ပေါ့နော်အော်ကံကလည်းသူ့ဘာသာသူဖြစ်တာပေါ့ဘူးဒီကိလေသာကတော့တော့လို့တော့မဖြစ်ဘူးကိလေသာလည်းသူ့ဘာသာသူဖြစ်တာပေါ့ဘူးဒီဘာသာမရှိခဲ့ရင်ခရယုံနဲ့တွေ့တွေ့ဘူးရမရှိရင်ကိလေသာမထားဘူးအဲဒီဝိဘကလည်းသူ့ဘာသာသူတခါတည်းထားလိုက်လို့ရှိရင်အဲဘယ်လိုမှဝိဘကမရှိဘူးကံသာမလုပ်ရင်မလုပ်ဘူးရင်လုပ်တတ်တဲ့ဝိဘကမဖြစ်ဘူးညာအတိအကျကလေးတုံ့ကျက်တော့ခရီးတော်တကယ်ကိုပြီးကြရတော့အဲ့ဒါခရီးတော်ပြီးကြရမယ်လို့ပြောတာဘာလို့လဲဆိုတော့သူကဗုဒ္ဓဘာသာဖြစ်စေလို့တာကိုအဲ့တော့ဗုဒ္ဓဘာသာဖြစ်စေဆိုဗုဒ္ဓပြောတဲ့အတိုင်းကျော်ပြောရတာဆိုတဲ့ခါကျတော့ခရီးတော်ကလည်းဗုဒ္ဓဘာသာဝေဒေလို့ဆိုတဲ့ခါကျတော့ဗုဒ္ဓအလင်းရောက်တွေကိုခရီးတော်ကူးယူနေတဲ့သူတွေဗုဒ္ဓရဲ့အမြင်တွေခရီးတော်ကြီးရောက်အောင်အတွက်နိုင်သာထောက်ပြနေတဲ့သူတွေအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဘုရားပြောတာအတိုင်းဆရာတော်နားလေတော့မရှင်တော့ဟဲ့ဩတို့ဝတ်လေဝတ်လေဆိုတာဟာအတို့ရဲ့ပြုလုပ်တဲ့ဟာကတို့ဝိဘက်ချင်လို့တို့ဝိဘက်ဖြစ်တဲ့ဟာကလည်းသူ့ဘာသာသူပြီးနေပါလားဆိုနေဘူးအာယုတစ်ခုနဲ့တွားတို့ရင်တခါတိဒါပေါက်ပြန်လေအဲ့ဒီကိလေသာလည်းပေါက်ပြီးသူ့အတဲ့သူပေါက်ပြီးပြန်ညှို့တာပြန်တည်တော့လုံနေတာမဟုတ်ဘူးဘောကံထက်လို့တော့အဲ့ဒီကိလေသာကံကိုဖြစ်စေတယ်အဲ့ဒီကံကလည်းဝိဘက်ကိုဖြစ်စေတယ်အဲ့ဒီဝိဘက်ကလည်းကိလေသာကိုပေါက်စေတယ်ဆိုတော့ဒီသုံးခုကရှိနေတာဒီသုံးခုမလဲလဲနေတာကိုဝိလေတယ်လို့ပြောရတာပေါ့နော်ဒီဝိလေတာကိုပဲသုတ္တဗုဒ္ဓဘာသာကတော့အိန္ဒုကတုံးထားတဲ့တန်တရားလေတာလို့ဆိုရဟာကိုသုတ္တကတုံးတော့တာအိန္ဒုကတော့တန်တရားလေတယ်ဆိုတာဟောကံကနေပြီးဝိဘက်ဖြစ်တာဝိဘက်ကနေကိလေသာဖြစ်တာလို့မသိဘူးသူရဲ့တန်တရားလဲတယ်ဆိုတာကကိုယ်ဘက်ဘဝကနေပြီးတော့ဒီဘက်ဘဝဖြစ်သေးတာဒီဘက်ဘဝကနေပြီးတော့နောက်ဘဝကိုဖြစ်သေးတာအဲ့နောက်ဘဝကနေပြီးတော့ဒီရဲ့နောက်ဘဝနေနေတော့ဟောသူကဒီကဒီရဲ့နောက်ဘဝကိုဖြစ်သေးတာဟိုအဲ့လိုမျိုးလို့ဆိုတဲ့အကြံသူရဲ့ဒေါ်နေရာလို့ဆိုတဲ့တန်တရားကဘဝကြီးခြားခြားလဲနေတာလို့သူပြောတယ်ဒီလူကြီးကဟိုသွားလဲရဒီသွားလဲရကိုမြေလဲအတီမြေလဲအိုဒီလဲအတီဒီလဲအတီဖြစ်နေပါဗျာအဲ့ဒါကိုသူတို့တန်ပြရလဲအားပြောတာသူတို့ပြရလဲပဲအခြေကတော့ဟိတူပါပဲအိတူကနေပြီးတော့သူဖောက်ထွက်လိုက်တာတော့ဟာအိတူရဲ့တန်ပြမဟုတ်ဘူးဟာအတို့တန်ပြတကယ်ငါတို့သိရမယ်တန်ပြကဥလေအားဆိုတာဟာတန်တရာဝဋ်တဒုက္ခတော့တန်ပြဝဋ်ကနေပြီးတော့အဲဆက်မြောက်ပူရလောက်ပဲလို့ဆိုတာဒီဝဋ်လေဟာဒီကြောင့်တော့မပြောတာဆိုတော့အဲ့ဒီဝတ်လေတယ်ဆိုတာဘာလို့ဝတ်လေရလဲဆိုတန်ကျူးလို့ဝတ်လေတာဘာဖြစ်လို့ကန်ကျူးတာလဲတော့အဲ့ဒီဟာကိုကောင်းတဲ့ထင်ထားရင်ကောင်းတဲ့ထင်ထားမှတော့ကောင်းတာကိုငါလုပ်ချင်တယ်လို့ဆိုရင်တော့ဒီလုပ်တော့မှာပဲမလားသူလုပ်ပြီးထင်တော့သူဥဒ္ဓမကဘူးလားကပါလားအဲ့ဒီဥဒ္ဓကပါတော့အဲ့ဒီအာရုံမျိုးနောက်ထပ်တွေ့ထပ်ပြီးတော့ကြီးရတာမပေါ့ဘူးလားပေါ့ပါဘူးအဲ့ဒီကြီးတာပေါ့မှာတော့လေဒီကံရောထပ်မလုပ်ဘူးလားလို့ပေါ့လားမထုတ်ဘူးလို့ဆိုတော့ဒီကံဥပ္ပတ္တိကတော့ငံလို့ရင်ရောမပေါ်ဘူးလားဟုတ်ပါဘူးခင်ဗျာရုပ်လို့ရင်ရောမပေါ်ဘူးလားဟုတ်ပါဘူးခင်ဗျာကြိုက်တာကိုလို့ရင်ရောမပေါ်ဘူးလားဟုတ်ပါဘူးပေါ်တာခင်ဗျာဒီလိုဆိုရင်တော့ဒီတန်တရားနဲ့ကင်းတဲ့လူဒီဟုသုံးပါးလည်တတ်မှုနဲ့ကင်းတဲ့လူရှိပါမလားခင်ဗျာတန်တရားဆိုတာကြတော့ဟောဒီတော့အတီလေးပဲနေကြရတာပေါ့နော်ဝတ်လေတယ်ဆိုတော့ဟောသူ့လိုမှဖြစ်နေတယ်ဝတ်လေတာကြီးကတကယ်ကိုသိတာလေလားနော်အဲ့လိုဝတ်လေပြီလို့ဆိုရင်တော့အဲ့ဒီဘုရားနဲ့တူထွက်နိုင်ပါလားဗျာ။ဟုတ်ပါဘူး။အရက်သမားတွေကိုအရက်ဖြတ်ပါဟာလို့ခဲလို့ရပါမလားဗျာ။ကောင်းဆိုတော့လဲနေတာ။ဟုတ်နော်။အရက်ကအရက်ကလေးတော့ကောင်းတယ်လို့ဆိုရကြတော့ဝတ်လဲ။ဟုတ်ပါတော့တဲ့အချိန်မှာလဲ။အဲစူပါသာဝုကရှိနေ။အဲရှိနေတယ်ကြာနော်။တော့အရက်နဲ့တွေ့ပြီဆိုလို့ရှင်တော့လဲ။ဩတောက်ချင်နေကွာတောက်ချင်နေကွာတဲ့အစ်ဒီရလဲထားပါ။တောက်ချင်လွန်လာတဲ့အခါကျတားလို့လည်းမရဘူးတင်းတောက်တယ်ကွာတောက်ကိုတောက်တယ်ကွာတောက်တယ်တောက်တဲ့ကြီးကံကိုပြန်လဲမှာပဲပုံလို့ရအဲဒီလိုမျိုးလို့နေတာကိုဝတ်လဲတာဆိုတော့
အဲ့ဒီဝင်လေတာနေပြီးတော့သူ့ဘာသာသူကတော့ဘယ်တော့မှမဆက်နိုင်ဘူးဟုတ်ပါတော့အဲဒီယောက်ျားကိုကြိုက်တယ်ဒီမိန်းမကိုကြိုက်တယ်ဆိုတော့လည်းပဲမလီဒါလည်းဝင်လေတာပဲမဟုတ်လားဒါလည်းသူ့ဘာသာသူအဲ့ဒီကကျွန်တော်ထွက်နိုင်ဘူးဟုတ်ပါတော့ကိုယ့်ရဲ့အဖို့ကောင်းလို့ကောကိုယ့်ရဲ့ဒီခုနအွဲဝင်ခေါင်းပြန်ပါချီပြီးတော့အာဒီကနေအဲ့လိုကြီးနေလို့မရဘူးဟာဒီလိုဖြစ်ရတယ်ဗျာညာနဲ့ဆိုတာမျိုးတော့အဒီပေးသူချီပြီးဆွဲခေါ်မှပဲဆိုရင်ဆက်လို့ရမှာနော်အဲ့ကိုယ့်လေရတာနဲ့တန်ပြာလေရတာကြောက်ချက်တော့ဟောင်းတယ်ကိုယ့်ဘာသာကိုလေမိရင်ကြင်ကြပါတော့မလေပါနဲ့တော့လို့လို့မရဘူးခင်ဗျားတို့မတ်တရရပြီးကြတာအဲလှဲ့လိုက်လို့တော့ကြည့်ကြည့်လေနေတယ်ဆိုတာကိုယ့်အကိုအဲဒီလေတာရပါတော့လို့လို့လို့ရပါမလားဗျာရအောင်ကိုခဲလို့မရဘူးအဲဒါတို့ခရရမလှဲ့နဲ့တော့အဲ့လိုမျိုးလှဲ့ပဲနေနေအဲ့လိုမလဲပါဘူးလို့ဆိုမှလာတော်ကျင်ကနေပြီးတော့ဆွဲခေါ်သွားပါလားသူရောက်ပြီလို့သူပြောကြဆက်တော့အဲအဲ့လိုမျိုးလို့ဆိုတော့အဲ့လိုဥလေတဲ့အဖြစ်ကြီးကတန်တရားလဲအဖြစ်ကြီးဖြစ်လာပြီလို့ဆိုတဲ့အခါကျတော့ဟုတ်နော်ဒီတန်တရားလဲတာကြီးရတော့ဖြစ်လူတိုင်းမှာဖြစ်တယ်လို့ပြောတတ်တယ်လားဗျာလူတိုင်းမှာဖြစ်တယ်ဆိုရင်တန်တရားရဲ့လဲနေပြီဆိုရင်လဲနေရမှာတော့ဒီနည်းချနိုင်ပါမလားဗျာဒီဝိဒ္ဓမငြိမ်းတော့ဘူးလို့ထင်တော့ဒီလိုနိဗ္ဗာန်နိဗ္ဗာန်ဆိုတာဒီဝိတ္တိငြိမ့်သွားတယ်။ဒီဝိတ္တိငြိမ့်တာကိုနိဗ္ဗာန်လို့ပြောတာဆိုရပါဗျာ။ဒီဝိတ္တိလဲနေရတဲ့သူကဒီဥကငြိမ့်နေပါပါဗျာ။တော့မငြိမ့်နိုင်တဲ့အတွက်ဒါကိုဘာလို့ပြောရတော့လို့ဖြစ်သောဒီသူဟာတော့ပြင်တရားမရတာ။ဟောတရားမရဘူးလို့ဆိုရင်တရားဆိုတာသူ့ဆောင်ထားမဲ့ဟာအတိုင်းဆောင်တာမဟုတ်ဘဲနဲ့သူ့ဆောင်မိတဲ့ဟာပဲတော့ဆောင်ကျင်နေတာကိုဒါမတရားတာလို့ပြောရမှာပေါ့နော်။အဲသူ့ဆောင်တဲ့ဟာပဲသူ့ဆောင်တယ်သူဆောင်ဘူးတဲ့ဟာကိုပဲသူဆောင်တာမဟုတ်ဘူး။ဆောင်တဲ့နာမှာလည်းဆောင်မယ်လို့ဆိုရတယ်ဗျာ။ဟောဒါတော့သူအတင်ရရလို့မဟုတ်လားဗျာ။တရားနဲ့ညီနေအောင်ရုပ်လည်းမရှိဘူး။နာမ်လည်းမရှိဘူး။ကြိုက်တာလည်းရှိနေတော့ဘူးလို့ဆိုရင်တော့ဟုတ်နော်။ဒီကတော့ဖြင့်အဲရုပ်တည်နာနေကြိုက်တာတွေကိုကာမတွေ၊ယူပါတွေ၊အာယူပါတွေလို့ပြောရ။အဲ့ဒါတွေကိုသူကြည့်တာမဟုတ်ဘူး။သူကနေပြီးတော့ပြောတင်တာကိုပြောရမယ်၊ပြုတင်တာကိုပြုရမယ်။ဒီပြထိုင်တဲ့နာကိုနေထိုင်မယ်ဆိုတော့မပြောတဲ့နာမပြုတဲ့နာမနေထိုင်တဲ့နာနဲ့နေထိုင်ပြောဆိုပြုမလိုက်လို့ရှင်တော့ကြောက်တဲ့ကြောက်လာရံဖြစ်မှာပေါ့လားကြံဖြစ်ပြီဆိုတဲ့ကဟောလောကပြက်ပြီလို့ကြားတယ်နော်လောကပြက်ပြီဆိုရင်ကိုယ်အတူတူနေနေရတဲ့မိသားစုချင်းချင်းတောင်ရံဖြစ်တယ်ရှင်တော့ဒီကလူမျိုးတော့ဖြစ်ပဲနေလို့ရပါမလားအဲတလောကလုံးဘယ်ပါမှအဲ့လိုငြိမ်းတာမရှိဘူးဗျာဘာလို့မရှိတာလဲလို့ထင်တော့သူလဲနေကြလို့ပေါ့နော်အဲ့လဲနေကြတာဘာဖြစ်လို့လဲနေကြတာလို့ဖြစ်တော့လောကီကိုမသိဘူးအဲ့လောကီအလုံးလည်းမသိဘူးဩယူပါရီကလောကီအလုံးအာယူပါရီကလည်းလောကီအလုံးကာမကလည်းလောကီအလုံးလို့မသိဘူးမဟုတ်လားမသိတဲ့ခါကျအလုံးတာငါရှိဦးတည်းဟာအကောင်းတာပေါ့ဒါပေမဲ့တထောင်ဘူးတောင်လူတဲ့ဒါပေမဲ့တထောင်ဘူးတောင်သိပေါင်းတထောင်ဘူးတောင်လူတဲ့နဲ့တချို့ဖြူကြတာနော်အကျိုးတွေသိဘောက်တောင်းဘူးအကပဲသိဘောက်ကိုတခါတည်းတသိဘောက်လောက်ကိုအကြီးကြီးကြီးကိုအလူတက်နေကြောက်ကန်တနာကြီးတွေဆောက်ကြတာနော်ဟုတ်နေကြဟုတ်ပါမလားဟုတ်နော်အဲ့လိုဆိုတော့ဘုန်းကြီးလူရမှာပေါ့လို့ဆိုတော့ဟုတ်ပါတယ်ဘုန်းကြီးကတော့စားကြမှာမရှိတဲ့ဥစ္စာပဲအဲ့တော့သူကတော့လုတ်ကင်ထားတာဆိုတော့စားကြရှိတာပေါ့သူကလုတ်ကင်တာမဟုတ်ဘူးသူတို့ပြောတာကလူတွေသိဖို့အတွက်ပဲလိုက်ပြောနေရတာဆိုတော့သူကမလုတ်ကင်နိုင်ဘူးဒီလိုလူသားကြတော့တို့ရပါပေါ့တို့ကြလဲယူရပါပေါ့နေပြထိုင်ကြလဲတို့ကတို့ရပါပေါ့အကောင်းစားနေပြထိုင်ကြကြီးနဲ့တော့တော့မလူနဲ့ဟုတ်တယ်လားနော်အကောင်းစားဝိုးစရာရှင်ကြကြီးနဲ့တော့လူနေနဲ့အကောင်းစားစားကြတောက်ကြကြီးနဲ့လို့တော့ပြီးတော့ကျွေးပြနေတယ်လို့ပြောကြလို့ပေါ့နော်သူ့အသက်ရှင်ဖို့ရအတွက်ထောက်ကူပြုတဲ့အကြောင်းဖြစ်တဲ့စားစရာတွေဝိုးစရာတွေနေပြရတော့ဟောတာသူ့တို့ကနေပြီးတော့အဲကျူရမှာပေါ့ဒါမှသူစားကြရုပ်ချာနေချာလေးနဲ့ပြည်စုံမှာသူလည်းပဲသူ့ကိုပြောနိုင်ဆိုနိုင်ပြနိုင်တာနဲ့ကြွဲခေါ်နိုင်ပါတော့သူလည်းမကြွဲခေါ်နိုင်လေလို့ရှိဘူးဒီဝုကနေပြီးတော့ဖတ်ကြည့်ရတယ်ကြွဲခေါ်မှာမဟုတ်လားသူဝုကနေပြီးတော့ဖတ်နိုင်အောင်ကြွဲခေါ်တဲ့သူတော့ဖြစ်သူတွေးထားတယ်ပြောနေဝုချာလည်းပြေးထားပဲနေချာချက်ချာလည်းပြေးထားပဲလို့ဟောဒီလိုတော့ပြောရတာပေါ့နော်အဲ့ဒါပြေးတာလေးကိုတစ်ခါလေအဲ့ဒီတန်းချီသိဘောများစွာတခါတန်းဘောများစွာကိုအောင်ပြီးကြတယ်ဆရာတော့သူပြီးရောမကြည့်ရောလားလေရောမလေးလို့လားဆိုဖြစ်ချရတယ်နော်အဲအဲ့လိုမျိုးလို့မဖြစ်ကြဘူးလို့လားပေါ့နော်အ
အဲ့အဲ့လိုမျိုးလို့ဖြစ်ကြမှာတန်တရားလေတာပျောက်မှာလေအဲ့တန်တရားလေတာပျောက်မှာဒါဝုတ်ပြတ်တာကြီးရလည်းပဲဟောဝုတ်ပြတ်မဖြစ်တာသူတို့ဝုတ်လေတာလည်းရှင်းခါမသိပါဘူးသူတို့အခုလိုမျိုးလို့အရိယတရားကလေးဆိုသိပြီးသွားပါပဲဝုတ်လေတာလည်းသိတယ်တန်တရားလေတာလည်းသိတယ်ယောဂဖြစ်တာလည်းသိတယ်ယောဂီဖြစ်တာလည်းသိတယ်အဲ့လိုလောကကြီးလောကကြီးတွေပြီးရတော့နဲ့လောကလုံးလူတွေတယောက်တစ်ယောက်အမျိုးတော်နေတာမျိုးတော်လေဆိုတာဗန္ဒစာကဗန္ဒကမျိုးတော်လေပြောတာနော်တကယ်တော့ဗန္ဒဆိုတာကပါဠိအနေနဲ့မှပြန်ကြည့်ရင်ဟိုဆက်ဆက်တာလေဆိုကြတယ်နော်အခုနဲ့တခုဆက်နေတာအဲ့ဒါကိုမျိုးတော်လေလို့ခေါ်ပေါ့ကိုယ်ခွေကနေကိုယ်မွေးထားတယ်အကိုကိုလေကိုညီလေကိုနှမလေကိုမလေးလည်းမွေးထားတယ်ဆိုရင်တို့ခေတို့အမေကိုရေကနေပြီးတော့တို့ရင်ခွင်ထဲကနေပြီးတော့သူကဖက်လာတယ်ဆိုပြီးတော့တောင်းနေတောင်းဆက်ဆက်နေတာပေါ့လားအဲ့ဆက်ဆက်တာကိုအမျိုးတော်လားလို့ပြောတာမဟုတ်လားဟုတ်ကဲ့အဲ့ तू ကတော့တို့ကြီးဖြစ်တာပြီ तू ကတော့တို့သူဖြစ်တာပြီအဲ့ तू ကတော့တို့မြင့်ဖြစ်တာပြီဟောအဲ့လိုဖြစ်တာပေါ့နော်ဒါဆက်ဆက်ဖို့ကိုမျိုးတော်တယ်လို့ပြောတာ तू ကအဲ့လောက်ဆက်ဆက်တာပဲတည်တာကြာနော်အာဒါတို့ရောက်ပြီးတဲ့လူဟာအာငါတို့ခြေကိုလာဝယ်ပေးတဲ့သူဟာလို့ဆိုတာမျိုးကတော့အမျိုးလို့ဆိုတာမသိဘူးရတော့တကယ်သူလည်းဆက်ဆက်နေတာပဲခေါ်လားဘာလို့မျိုးဝယ်ရတော့အဲအဲ့လိုမျိုးလို့တရားနဲ့တရားဟိုတတိုက်နဲ့တတိုက်ဥရောပတိုက်နဲ့သူတို့အာရှတိုက်အမေရိကတိုက်နဲ့အာရှတိုက်တောင်အာဖရိကတိုက်နဲ့အာရှတိုက်ဥရောပတိုက်အမေရိကတိုက်တတိုက်နဲ့တတိုက်လည်းပဲအဲ့ပါရှိနေလူရတော့ဆက်နေပဲမဟုတ်လားဟုတ်ပါဘူးအဲ့လိုဆက်နေတာဆိုတော့အဲ့ဒီဆက်တာကိုဘာတာလို့ခေါ်အောင်ဘာတကပဲပေါ့နော်ဟောအဲ့ဒါဟာမျိုးပဲဗျာနော်အဲ့တော့လူတွေဟာကတယောက်နဲ့တယောက်မျိုးတော်ရဲလို့ဆိုတော့ဒီမျိုးတော်တဲ့လူကိုကိုကြီးကိုချင်းဘောင်းနမချင်းကိုကိုယ်မျက်နှာပြက်လို့ရှိရယ်ကောင်းမှာမလားဗျာဟုတ်ပါဘူးကိုကနေပြီးတော့ဆဲလိုက်ပြီးရိုက်လိုက်မယ်ဆိုရင်ကောင်းမှာမလားဗျာဟုတ်ပါဘူးမလေးကိုကိုပေးထားလို့ကိုယူထားတဲ့ယောက်ျားဖြစ်ဖြစ်အဲယောက်ျားလည်းသူ့ကိုပေးထားလို့သူ့ကိုယူထားတဲ့သူ့မိန်းမကပဲဖြစ်ဖြစ်မလို့တချို့ကဓာတ်နဲ့ခုတ်တတ်ဖြစ်တယ်ကွာတချို့ကျေလည်းပဲယောက်ျားတွေကလည်းရိုက်ပြတယ်ကွာမိန်းမကလည်းပဲသူ့ကနိုင်ကြီးရှိတယ်သူ့မိန်းမလည်းရိုက်ပြတယ်ကွာနော်ပြည့်စဲပြတယ်လို့ပြောတာဒါတွေကတော့ပြည့်ပြောမှပြင်တော့ကိုကိုလူပေးထားလို့သူ့ကိုလည်းကိုရထားရတာတည်းဆိုကြီးပဲဒါဆိုကိုဆဲရတာလေလဲရတာလေလို့ပြောရပါတော့နော်။အာမတ်ကိုမသိတော့တဲ့အဖြစ်။ဟောသူတို့ကလည်းဝုတ်ကုတ်ကိုမသိ၊တန်တရားလည်းမသိ။ဟုတ်လား။ယောဂီလည်းမသိ။ဟောအဲ့လိုဖြစ်တဲ့တည်းအကုန်လုံးလူတွေအားလုံးဟာတော့ဖြင့်မြို့တော်နေတယ်ဆိုတော့မသိဖြစ်ပြီးတော့အဲ့လိုရင်းနှီးနေတဲ့လင်မယားတောင်းကဲဖြစ်ကြတာဆိုတော့သူတွေကတော့ပြောလို့ရှိတော့ဒါလည်းမင်းတုံးနေပြောလို့ရှိတော့ခွေးတွေကြက်တွေဝက်တွေသားတွေလိုပဲလို့ဘယ်လိုပြောမှာမဟုတ်လားသူ့ရဲ့ချက်ချင်းဝတ်တဲ့သားတွေဆိုသူသူအကျိုးဖြစ်တာပဲဆိုလို့ကြည့်သူအကျိုးဖြစ်တာမဟုတ်ရင်တော့အဲ့ဒါကိုလာပြီးတော့ဆောက်ချက်တယ်ပြတော့ကိုက်လွတ်လိုက်ပါပဲခွေးတွေခွေးလွတ်လိုက်ပါပဲနွားဆိုရင်လည်းနော်ကတ်လွတ်လိုက်ပါပဲကျွဲဆိုရင်တော့ပေါ့ဗျာနော်ဘာမှငဲ့ညားနေမှာလည်းမဟုတ်ဘူးဟုတ်တော့သူ့အကျိုးပြတ်တဲ့ခြင်းတဲ့ဟာကိုဒါဖြစ်တဲ့အရာကိုတော့ပြင်သူတွေ့လိုက်ပါပဲဗျာနော်အဲ့လူရလည်းအဲ့လိုပဲဖြစ်နေပြီလို့ထင်တော့သူတို့ကလည်းငယ်လွန်းလိုက်တာပေါ့နော်ဒီလောကကြီးတလောက်ထွန်းကားနေတယ်တလောက်ထွန်းကားနေတယ်ဆိုတာအဲလမ်းလျှောက်သွားမယ်လမ်းလျှောက်သွားဘူးလဲနေစီသွားအဲလဲနေစီသွားမယ်လဲနေတော့ဖြီးမသွားတော့ဘူးကားနဲ့မောင်းတာပဲမဲကားနဲ့မောင်းတာကြာပါတယ်ဆိုပြီးကလည်းကားနဲ့မောင်းတာလေးပြန်တော့မောင်းတာနေရပြီဆိုတော့ပြောမစင်တော့ဘိုးဘွားတက်ပြန်သွားလို့ရတယ်ဟုတ်တယ်လားနော်အဲအဲ့လိုမျိုးလို့အကြည့်လူတွေဒီလောက်တည်းကတော့တုတ်တက်နေကြီးကတုတ်တက်နေတာနဲ့တော့လူရဲ့အဲ့ခုနကဒီအမျိုးတော်ကမသိတဲ့ခါကြတော့ဒီပြောမစင်တော့ဒီလူရင်းငရုံးနဲ့ဟာတစ်ခွဲတဲ့လူလေးလို့မသိတဲ့အတွက်အခွဲကြီးကိုဖောက်ပြန်တာမဟုတ်လားအဲ့လိုအခွဲကြီးဖောက်ပြန်မိလို့ဆိုရတော့ပြန်တကယ်လူပြတ်တော်တာပဲမဟုတ်လားလူပြတ်ပြီလို့ဆိုတော့သူအပြင်ကျုပ်တို့နိုင်ငံကစီးပွားလည်းပဲတိတ်မဖြစ်တာဆိုတဲ့ခါကြတော့ကြည့်ပါမရှိတဲ့နိုင်ငံပိုးပြတ်တယ်လားတော့ဟုတ်မို့ကြည့်ပါလေအတန်ရန်ရှိလာပြီဆိုတော့အတန်ရန်တော့လူတွေကစာရိတ္တရှိတယ်လို့ဖြစ်လာတာပေါ့နော်အတူအပြင်ဂျပန်နိုင်ငံကလူတယောက်ပမာပြေးလာတယ်သူပမာပြေးပြီးစီးကလေးတစ်ခုဝယ်တဲ့ခါကျတော့
့ဟိုဆက်ဆံပေးဖို့ရနိုင်လိုက်တယ်ကြည့်တွေ့တယ်မှာသူ့ဆိုင်ကမရှိတော့ဘူးဖြစ်သွားတယ်အဲအဲ့လိုဖြစ်သွားတဲ့အခါကျတော့သူ့အဖို့ဖြစ်တဲ့သူကဆိုင်ဆရာပါကြီးအဲတကုတ်ပုတ်သူကလားအဲအဲ့ဆိုင်ဆရာပါကြီးအဲသူ့ဟာငါ့ဘာသာရှိတော့ဘူးကွာလည်းနိုင်သွားပြီလေသူလည်းပြင်တာပြရတာပေါ့နော်ကိုယ်ကပြန်ကြည့်ရဖြစ်တာကိုဒါနဲ့သူကလည်းအောက်ကြတဲ့ခါကျတော့အဲ့ဒီသူကြည့်တယ်ဒီဘာမျိုးသူလည်းအလေသွားပြာသွားတော့တိတ်ခေါ်တာလေးပြီးပြီးပေါ်တယ်အဲစူးတိတ်ခေါ်တာလေးမဟုတ်ဘူးတိတ်ခေါ်တာအကြီးကအသေးလေးပေါ့အဲ့လေးပေါ်တော့ဒီတိတ်ခေါ်တာလေးကငါဝယ်ပဲဒါကဘာနဲ့စကားဘာနဲ့ပြောပြီးတော့အခုရေးတယ်အဲဒါစင်းနဲ့ဒီတိတ်နဲ့ပဲရေးနေအောင်ဆိုတယ်အဲ့ဒါလေးဒီဝယ်အဲ့လိုသူသွားတော့တိတ်တယ်ပဲသူ့ဝယ်ထားရင်လည်းနှိတ်ခါပြာရောဆိုတဲ့ခါလေးဒီဘာနဲ့နှိတ်တာလဲပြဟာဆက်လက်ထိုက်ခါပြန်ပြီးသွားဆုံး။မြန်မာငရုဝါပြည်ရောက်တော့ကဗမာတွေကဒီလိုလူသားတွေမျိုးစစ်တာမျိုးနဲ့ငါကြည့်တာ။ဒါလည်းအဲ့လိုပဲမြင်ကြည့်ရတော့ပါပဲ။ပြတာမျိုးဆိုတော့အချက်သွားတာလေဗျာ။ဒီခါလဲဒီပိုင်းကလည်းဒီပိုင်းညက်လဲ။အခုကျတော့ဒီပိုင်းနဲ့နိုင်တော့ပါဘူး။ဘာလို့လဲဆိုတော့သူတို့ကရှိနေပြီ။သူတို့လုပ်တဲ့လုပ်တာသူတို့ကောင်းစားလောက်ကြဘူး။တိတ်ကြီးတားကြီးပန်းပြီးလုပ်ပါလေစားတာမဟုတ်တာဆဲခါကြ။အဲ့ဒါရှိရင်လူသားတွေကနေနဲ့ကောင်းတယ်ဗျာ။အဲ့တန်ကြီးရဲ့ဆိုတာလည်းပဲကိုကနေပြီးတော့ဒီလူခွဲစီးရဲ့အီကိုတိပြီးတကလားတကယ်ကို့အလုပ်ကိုဒီဒီဆရာလုပ်ပါပစာလဲသိုးတက်ပါပေါ့လားသိုးတက်ပါလဲပစာရှိပါရှိရဲ့ဆိုတာရှိရင်တော့သူများကိုဆိုတာဘာလို့မှလဲသူများတက်ကိုဆိုတာဘာလို့မှလဲတဲ့ဟောအဲ့လိုမျိုးလို့ဖြစ်တော့တာဗျာနော်အဲ့တော့အတော်များများသူတို့ကအဲ့လိုရှိနေကြပြီလေခဲ့ခါကြတော့တခုတချို့တို့တွေ့ရတယ်အတော်ကြီးနည်းသွားတာလို့ပြောကြတယ်သူတို့ကပြန်လာတော့ဗျာအဲ့ဒါကတော့များလိုက်တော့ပြေးချင်ရတော့เนาะသူတို့ရဲ့ဟိုတဲ့ကုတ်မှာဦးမြဲဒါကြောက်ပြုတ်ကြီးတိုက်တယ်ကြောက်ပြုတ်ကြီးခိုးကြတာတခါတည်းသူဘူးဒီလေးတိုက်တာဘူးဒီခိုးကြတာလေဗျာဘူးရင်လေးတိုက်တာဘူးရင်တော့နှုတ်သွားသေးတယ်ဗျာဒါတော့ဟုတ်မလားအကုန်လုံးတာသူကတော့ဘယ်မှအဖြစ်ဖြစ်ပါဗျာတော့ဒါဒီရက်ဒေတာကလူတွေကလည်းပါလို့မလို့ဖြစ်တာလို့ပြောလို့တော့မဟုတ်ပါဘူးတဲ့ရက်ဒေတာပြည့်သူတို့လည်းကိုရက်ဒေတာမှာတရားဝဲလို့ဒီရက်ဒေတာမှာတရားဝဲလို့တရားဝဲလို့တဲ့ကအဲ့ဒီရက်ကလူတွေတရားလာနာကြတာပေါ့တရားလာတရားလာနာတော့လည်းဘနဲ့စုတ်ဘနဲ့ပြက်ကလေးနေမလာပဲနဲ့ဘနဲ့ကောင်းကလေးတွေရှိလာတရားဝဲပြီးလို့အိမ်ကြံကြပြီသူကိုကသူမျက်ကြည့်လို့တော့ရတယ်ဘနဲ့တော့ခိုးရတယ်ဗျာတော့သူတို့လူမျိုးကပြောပါတယ်နော်ဟောဝဲလို့လို့နော်ဝဲတယ်ဆိုတာလည်းကို့မှာလုံးဝမရှိဘူးလုံးမရှိရင်ကို့မှာမလုံးရတာမလုံးရလို့ရှိရင်ကို့ပြဿနာဘယ်ရမှာပြဿနာဘယ်မှာမရဘူးလို့ဆိုပြီးကြိုက်တော့တာလို့ဖြင်းရမှာပေါ့ဗျာတော့ငွေရမှာပေါ့ငွေတယ်ဆိုရင်တော့လေယူလို့ရတာလေယူရပါပဲလို့ဆိုမျိုးလို့ယူကြမှာမဟုတ်လားဗျာအဲ့လိုဆိုတော့တကယ်လောကကြီးရဲ့တကယ်ကောင်းနေတဲ့ဖြစ်ရကိုပျက်စီးနေအောင်ခုနအကျင့်သုံးမျိုးပေါ့ဗျာတော့အဲအာတိတွေရုပ်တိတွေအဲဒါလည်းအကျိုက်တိတွေအဲ့ဒီအတိတွေသွားမယ်ဆိုရင်တော့အဘိုးဘူးပြီးတော့ပဲမိုက်စီအားစီမှာမဟုတ်လားဗျာဟုတ်ပါဘူးအဲ့ဒီတဲ့ကအပြောအလုပ်တွေအပြုအလုပ်တွေအနေအလုပ်တွေကိုလုပ်ပြီးလို့ရှိရင်တော့အားကုန်ပြီဘောကအဲ့လိုဆိုရင်တော့လောကပြတ်ပြီမဟုတ်လားဗျာအဲ့လိုမျိုးလို့ဖြစ်တဲ့ဟာဒါလောကီပဲသူ့နိုင်ငံကြီးကတော့လောကီနိုင်ငံကြီးလို့သူပြောရမှာပေါ့နော်အဲ့တော့လောကီနိုင်ငံကြီးကနေပြီးတော့လောကုတ္တရာနိုင်ငံလောကနိုင်ငံဖြစ်အောင်ခင်ဗျားတို့ပါဖြင့်ကြိုးစားကြပါပေါ့လောကီနဲ့ရှိခါလောကုတ္တရာဆိုတာဒီလောကုတ္တရာဆိုတာဒုက္ခထက်လွန်တဲ့ဟာလို့အမြဲတည်းသိကြတယ်ဗျာဟုတ်ကူလောကဥဒ္ဒရာပဲလောကဆိုတာကတော့ဒီလူလောကကြီးပဲဥဒ္ဒရာဆိုတာကတော့ပြည့်စုံလူလောကပြည့်စုံလောကလို့ပြောတာဒီဒုက္ခထက်လွန်တာမဟုတ်ဘူးဟုတ်နော်သူကလောကထဲမှာအပြည့်စုံဖြစ်တဲ့ပြင်ကြာကိုပြောပြီးလို့ခြေတာအဲ့တော့လောကုတ္တရာတရားလို့ပြောရတာပေါ့နော်လောကုတ္တရာတရားဆိုတာလူတွေလောကဖြစ်အောင်အပြင်ခိုင်းတဲ့တရားဖြစ်လို့အဲ့ဒါကိုလောကုတ္တရာတရားလို့ပြောတာနော်တကယ်တော့ဒါလောကုတ္တရာတရားဆိုတာရေလောကထက်လွန်တဲ့ဟာကြီးလို့ပြောလို့တာမဟုတ်ဘူးလောကဖြစ်အောင်အထက်ဆုံးကျင့်ကြီးကတရားဖြစ်တဲ့ကဲဆန်လောကုတ္တရာတရားလို့ပြောတာအဲ့ဒီလောကုတ္တရာတရားကိုဘုရားကြီးကြာလို့နာမည်ကြီးတာတို့ကဘုရားတရားလို့ဖြစ်မှမကြဘူးလားဗျာအကုန်လုံးတရားပြကြတယ်လောကုတ္တရာတရားဖြစ်တယ်တော့ရုပ်နဲ့နာနဲ့တမျိုးမျိုးအကြည့်ခိုင်းတာပဲနော်ကဲယုတ်ကယူပစိတ်ကနေဖြစ်ရတာနာကအာယူပစိတ်ကနေဖြစ်ရတာဆိုတော့ယူပစိတ်နဲ့အာယူပစိတ်ဟာအခုလောကုတ္တရာစိတ်နဲ့လောကီစိတ်ကဆိုတာကိုးပြားကြဘူးလားဗျာနော်
လောကီစိတ်လို့ဆိုတာလူတိုင်းသိရတယ်။ဒီအပြင်ပဲအဲ့ဒါကိုလောကီမှမသိဘူးကြာ။အဲ့တော့အဲ့ဒါမျိုးကိုအဲ့ဒီအတိကိုတည်တော့နေလွန်မြောက်တဲ့အနေထားကြီးကိုရောက်ဖို့အတွက်ဒီလောကရဲ့လောကီရဲ့ကိုခွဲတယ်ဗျာ။သူ့ခွဲကြီးနဲ့အမှုခွဲကြီးတဲ့မှာလောကလည်းရှိတယ်။လောကီလည်းရှိတယ်ဆိုတဲ့အကြောင်းကိုပေါ်ပြတယ်ဗျာ။လောကီဖြစ်ဖို့အတွက်ဟောတာတွေဟောတာတွေလောရတယ်လို့ဆိုတော့ကြောက်ကြတယ်လို့ဆိုတော့လည်းပေါ်ပြတယ်ဗျာ။ဒီခြေလုံးွယ်ကလေး၃ွယ်၄ွယ်တော့ဟုတ်တော့ဒါဆိုလည်းတရားတက်ချင်လုံးလို့စက်တာမဟုတ်ပါဘူးစက်လည်းအတက်ချင်ပါဘူးစက်လည်းချောပြောင်းလည်းမစက်တတ်ပါဘူးတော့ဒါပေမဲ့လည်းဒါလေးကိုစက်ပြီးသလားဒီဒီနေ့နှစ်ပတ်လည်နေလေးတော့ဖြစ်အတားလေးတော့ဖြစ်အလူကြီးရောက်ဘေးလျာပဲဆိုတဲ့စိတ်ကူးနဲ့ပြောပေးလိုက်တာဗျာဒါလေးကိုတောင်းထားတဲ့ကလေးလုပ်ပြီးသလားကံပေးမယ်ဆိုတဲ့သူကလည်းကံပေးခြင်းနဲ့စိတ်ပေါ်လို့ကံပေးတာဆိုတော့ဟောဖရာတို့ကတော့ပြန့်နှံ့တာပေါ့နော်။အဲလိုဆိုတဲ့အခါကျတော့ဒါလေးရဲ့ဟာကိုပြည့်ထက်ပြည့်ဖြစ်အောင်ပွားပေးကြပါ။ပွားပေးကြပါဆိုတောင်းဝင်စားပေးကြပါလို့ပြောတာ။တောင်းစားပေးတယ်ဆိုတာဒါပါပြောတယ်။ဒါပါပြောတာ။ဒါပါပြောတော့နဲ့သူ့ဆက်ဆက်ပြီးသူ့ခေါ်ပြီးတော့နေတာ။ဒါလည်းခပ်ပြီးပြီးတာပဲဆိုတော့ဆက်လက်ထိုးထားလိုက်ဟုတ်တော့ပါ။အဲလိုမျိုးလို့ပွားပေးရင်တော့ဒီကြောင်တိတ်တိတ်သွားမယ်ဒီကြောင်တိတ်တိတ်သွားရင်တော့ကိုလမ်းကြောင်းကိုခါရပေါ်လာလေးကိုတိတ်တိတ်သွားမယ်ပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒီအဖြစ်ကိုကြည့်ထောပါသေးဆိုရည်ရွယ်ချက်နဲ့ဒီကနေပြီးတော့ဒီနေ့ဒီပေါ့နော်ဒီပါလေနေ့တရားလေးဖြစ်နေတာပြောလိုက်တာဗျာတော့ဒါကိုခင်ဗျားတို့နားထောင်ရတာလေကြားမှုတာမဟုတ်တာကိုကြားရတာဖြစ်တဲ့အတွက်ကတို့ဒါဖြစ်တယ်လို့ဆိုတော့ဝါဒစာနိုင်လို့ရှိမှာလေဗျာကျဝါဒနိုင်ကြတယ်ဒီကျုပ်တို့ဟောပြောတဲ့ကလည်းနာရီရှိော်လေဗျာတော့အဲလိုဆိုဒီကုန်းချုပ်ကြတာဆိုတော့ဒါဝန်တာကြတယ်ဆိုရင်ဝန်တာတဲ့အထိမှဖြစ်တဲ့ဒါမျိုးဆုံးရင်တော့ဒီတာကအာ